ံသတင်းဌာနကစီစဉ်တင်ဆက်ပေးနေတယ်ပေါ့နော်ကျွန်တော်တို့ဒါ IPC ဆရာတော်ဖရာရေးသားပြုစုတော်မူတဲ့ဗုဒ္ဓနိကြဓမ္မနိုင်ငံရေးဒါစာအုပ်မှာဖော်ပြထားတဲ့အကြောင်းအရာတွေကိုပေါ့နော်ကျွန်တော်တို့ဒါရုပ်သံအစီအစဉ်ဖြစ်တင်ဆက်ပေးနေတာဖြစ်ပါတယ်ခင်ဗျာဆိုတော့အခုတင်ဆက်ပေးမယ်အစီအစဉ်မှာဆိုလို့ရှိရင်တော့ပေါ့နော်ဒါဆရာတော်ဖရာရေးသားပြုစုတော်မူထားတဲ့ဒီဗုဒ္ဓနိကြနိုင်ငံရေးစာအုပ်မှာဖော်ပြပါရှိရယ်ပေါ့နော်အကြောင်းအရာတွေကဒီပရိစာကလို့ခေါ်ရဲပေါ့နော်ကျွန်တော်တို့ဒါအများပြည်သူတွေရဲ့ဘဝတိုးတက်အောင်ပေါ့နော်ဒီနိုင်ငံအုပ်ချုပ်မင်းလုံးသူတွေအနေနဲ့ဆိုရင်ဘာတွေကိုစီမံဆောင်ရွက်ဖို့လိုအပ်မလဲဆိုတဲ့အကြောင်းအရာတွေကိုဒီဗုဒ္ဓနေကြဓမ္မရှုထောင့်တွေကနေပြီးရဲ့အခါမှာဆရာတော်ဖရာအနေနဲ့ဘယ်လိုတွေများဒါရေးသားပြုစုတော်မူထားလဲဆိုတာတွေကိုကျွန်တော်တို့ကြဲကြဲပြန့်ပြန့်သိရှိနိုင်ဖို့အရာတွေပေါ့နော်ဆရာတော်ဖရာသတင်းသုံးတော်မူရာစကိုင်းတောင်ရို IPC ကြောင်းတိုက်ကိုပေါ့နော်ဆက်သွယ်ပြီးရဲ့အခါမှာရှောက်ထားမင်းမြန်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာတင်မဖရာဟုတ်ဟယ်လိုကြားပါတယ်တကတော့အဲတင်မဖရာဆိုတော့တပည့်တော်ဦးဆုံးလောက်ချီမိုရှခိုးကြောပါတယ်ဖရာဝတ္တုတပ္ပမင်္ဂလံတပ္ပတောကောဝိညာတတုဘောဘေးယောဂမန္တမယကင်းဝေးတောကရီကင်းဝေးပူရီကင်းဝေးကြတဲ့မြန်မာနိုင်ငံလူနိုင်ငံသားတွေဖြစ်ကြပါစေတင်မတင်မဗျာဂျားထဲမှာလည်းတပည့်တော်တို့သတင်းကြောလာပြင်းနေမှာလည်းတပည့်တော်တို့ရန်နာထားတော့ရှင်ဗျာအဲအခုတပည့်တော်တို့ပြန်လဲတင်ဆက်ပေးမယ့်အစီအစဉ်မှာဆိုရှင်ဗျာဒီပရိစာကဘောဗျာပါဠိလိုပါဠိတော်လိုကတော့ဆိုတဲ့အခါမှာတော့ရှင်ဗျာအနေနဲ့ဒီဟာကိုလည်းနိုင်ငံရေးအရာဘာသာပြန်တုံ့တုံထားတဲ့အခါမျိုးမှာတော့တိုင်းနိုင်ငံပြည်သူပြည်သားတွေရဲ့အကျိုးစီးပွားတွေကိုပေါ့နော်ဒါတိုးတက်အောင်ဆောင်ရွက်ပေးခြင်းနေလို့လည်းအဓိပ္ပာယ်ဖွင့်ဆိုထားတော့ရှင်ဗျာဒီအခန်းကဏ္ဍကိုရှင်ဖျားအနေနဲ့အခုလိုမျိုးဘာသာပြန်ပြီးတဲ့အခါမှာဟိုဖော်ပြပေးရတဲ့အကြောင်းအရင်းနေနဲ့ဒီအခန်းမှာဖော်ပြထားတဲ့ဖော်ပြချက်အကျဉ်းအမြကိုဆိုရောရှင်ဗျာဆက်ဆောင်ဦးဆုံးပိုင်းအနေနဲ့ဘယ်လိုမျိုးများမိန့်ကြတော်မူလို့ပါလဲဗျာဒီဟာလေးကစပြီးမိန့်ကြပြတော်မူပါဗျာဒီစာအုပ်မှာကဒီ Buddha perspective on political script 5เนาะပရိစ္ဆာကပါဠိလိုတော့ပရိစ္ဆာကလို့ခေါ်တယ်တမပါဗျာအဲတော့ဦးဇင်းတို့ရဲ့မြတ်ဗုဒ္ဓဒေသနာတော်ကညီပြီးတော့မှာချိတ်ကပ်ပြီးတော့မှာဒီဗုဒ္ဓနိကျနိုင်ငံရေးဆိုတဲ့အပိုင်းကိုသွားတဲ့နေရာမှာဒီစာအုပ်မှာဦးဇင်းကဒီမင်းပြဆယ်ပါးထဲမှာပါဝင်တဲ့ဒီပရိစ္ဆာကဆိုတဲ့အပိုင်းဒီ Buddha perspective on political script 5လို့အင်္ဂလိပ်လိုဒီလိုပြောလိုက်တယ်အဲ့တော့အဲ့ဒါလေးတွေကို briefly ပြောရမယ်ဆိုရင်တော့ဒါကိုစင်းတို့ရဲ့ဖရာအလောင်းတော်ဟာဖရာဖြစ်ဖို့အတွက်ဒီလေးတင်ချင်တဲ့ကဘာတသိန်းပါရမီဖြည့်ကျင့်ခဲ့တဲ့ခါကာလတွေမှာသူကဘာလို့ပဲလို့နော်အလုပ်တဲ့ခါတွေမှာပါရမီမြောက်ဆောင်ရွက်ခဲ့တယ်အဲ့ဒီပါရမီမြောက်ဆောင်ရွက်ခဲ့တဲ့ခါကာလမှာဒီပါရမီ7ပါးနော်စွန်ငင်းကြီး9ပါးဆိုတဲ့အပိုင်းကဏ္ဍထဲမှာလည်းပါတယ်နောက်ပြီးမှဒတ္တရာဇဓမ္မဆိုတဲ့ဒီမင်းညတရား7ပါးထဲမှာလည်းပါတယ်တတ္တိယချက်အဲ့တော့ဖရာလောင်းတော်ကဒီဖရာဖြစ်ဖို့ရာအတွက်ဗျာဒိတ်ရတော်မူတဲ့ခါကာလမှာသူကြွေးကြော်ခဲ့တယ်ကြွေးကြော်ခဲ့တာကဗုဒ္ဓဘောဓိယံလောကကြီးထဲမှာဒီတစ္ဆာတရားကိုငါသိတယ်လို့သုံးသပ်တဲ့ပုံမှာရှိကြတဲ့တတ္တဝါတွေကိုလည်းသိစေရမယ်မုတ်တော်မောဇိယံဒီတန္တရာတွေကနေငါလွတ်မြောက်တယ်လို့သုံးသပ်တဲ့ပုံမှာရှိတဲ့တတ္တဝါတွေကိုလည်းလွတ်မြောက်စေရမယ်ခိန်တော်တာနေယံဒီသုံးသပ်တဲ့ပုံဆိုတဲ့ဘဝပင်လေကြီးထဲမှာကုခတ်နေကြတဲ့တတ္တဝါတွေငါကုခတ်ပြီးတော့မှငါကုမြောက်သွားပြီဆိုလို့ရှိရင်လည်းဒီသုံးသပ်တဲ့ပုံသားတတ္တဝါတွေကိုလည်းကုမြောက်စေရမယ်ဆိုတဲ့သူပြည့်ကြော်ချက်ရှိပါတယ်เนาะဒီမှာအဲ့တော့အဲ့ဒီအပိုင်းကိုဦးစင်းကဒါ briefly လေးပါလို့ပြောရလဲဆိုတော့ဒီ Buddha perspective on political script 5မှာနိုင်ငံအုပ်ချုပ်ကြတဲ့သူတွေเนาะအာဏာရရှိလာကြတဲ့အခါမှာရွေးကောက်ပွဲပြီးလို့ဒီ2020ကနေ2025တော်တွင်းကိုသွားကြမဲ့ပုံကိုယ်တွေကမိမိတို့အာဏာရရှိလာကြတဲ့အခါမှာအတိုင်းသူပြည်သားတွေအတွက်ဒီပရိစ္ဆာကလို့ခေါ်တဲ့ဆွန့်လွတ်ဆွန့်စားပြီးတော့မှတိုင်းပြည်ရဲ့ဒီမိုကရက်တစ်အကူပြောင်းတွေဖက်ဒရယ်နိုင်ငံတော်တွေဖြစ်မြောက်ဖို့ရာအတွက်ကိုဒါကိုဖော်ညွှန်းပြီးတော့မှရေးသားခြင်းလည်းဖြစ်ပါတယ်ဒါကတော့အံကုန်မြတ်ကြီးတမဗျာအဲ့ဒီတော့ရှင်ဗျာဒီပြည်သူတွေရဲ့ဘဝတိုးတက်အောင်ဆောင်ရွက်ဖို့လို့ဆိုရဲပြီးတဲ့အခါမှာတတိတော်တို့ဘာသာပြန်ကောက်ယူလို့ရမယ်အနေအထားမျိုးမှာရှင်ဗျာဆိုတဲ့အခါမှာတော့တပည့်တော်တို့ဒါတိုင်းနိုင်ငံကိုအုပ်ချုပ်အစိုးရလုပ်ကြတဲ့အခါမျိုးတွေမှာပေါ့ရှင်ဗျာဒါရွေးကောက်ပွဲတွေမှာတော့ဒါပါတီကိုကိုစားပြုပြီးတဲ့အခါမှာရှင်ပြိုင်ကြရတဲ့အနေအထားမျိုးပေါ့ဗျာအဲအဲ့ဒီနောက်အစိုးရအလုပ်ပေါ့နော်တပည့်တော်တို့ဒါလွယ်လွယ်ပြောမယ်ဆိုရင်နိုင်ငံတော်အစိုးရဆိုတဲ့ဒီ state ကိုကိုစားပြုမှုအပိုင်းတွေမှာဆိုရင်တော့ရှင်ဗျာမထောက်ခံတဲ့သူတွေရောထောက်ခံတဲ့သူတွေရောပေါ့နော်ဒါမျိုးတွေကိုအလုံးအကျိုးရှိအောင်လို့အတွက်ဒါတိုးတက်မှုတွေကိုဆောင်ရွက်
ရကြဆောင်ရွက်ကြတဲ့အနေအထားမျိုးတွေကလည်းရှိတော့ချင်ဗျာအဲ့ဒီအပိုင်းနေဆိုရင်တပည့်တော်တို့ကိုပေါ့နော်ဒီဗုဒ္ဓဓမ္မတွေကဘလို့ဗုဒ္ဓဓမ္မတွေတဲ့ကပေါ့နော်အရှင်ဘုရားအနေနဲ့ဘလို့အကြောင်းအရာမျိုးတွေကိုများအရှင်ဘုရားထုတ်နှုတ်ပြီးတဲ့အခါမှာပြန်လည်ဝေမျှမိန့်ကြားတော်မူလိုတာမျိုးရှိပါမလဲဗျာဒီဟာမျိုးဒီဟာဒီကိုလည်းတပည့်တော်တို့မိန့်ကြားပြီးတော့မူပါဗျာဒီမှာဟုတ်ကဲ့တကတော့ရေဒီပြိဿကဆိုတာတန်းပြည်သူနိုင်ငံသားတွေအတွက်ဒီတန်းပြည်အုပ်ချုပ်ကြမဲ့လူတွေကဆွန့်လွတ်ဆွန့်စားပြီးတော့မှဆောင်ရွက်ကြတဲ့အပိုင်းကဏ္ဍကိုပြောတဲ့အတွက်ဒါလေးကိုဦးစင်းကဒီပါရမီ7ပါးအပြား30ဆိုတဲ့အပိုင်းလေးနဲ့လည်းနည်းနည်းလေးချီးကပ်ပြီးပြောချင်တယ်နော်တင်ပါပြောချင်အဲအကြောင်းကဦးစင်းတို့ဒီပါရမီ7ပါးမှာဆိုရင်ဒါနပါရမီသီလပါရမီနေကမပါရမီပညာပါရမီဝိရိယပါရမီခန္ဒီပါရမီသစ္စာပါရမီအဋ္ဌံပါရမီမေတ္တာပါရမီနဲ့ဥပေက္ခပါရမီဆိုတာပါရမီ7ပါးရှိပါအဲ့ဒီပါရမီ7ပါးကိုအပြား30ဆိုတာကသူကဘလို့ဖြစ်ကျင့်တယ်လဲဆိုတဲ့အခါကျတော့ရိုးရိုးပေါ့နော်အဲ့ဒါတော့ဟိနမျက်စိမပဏိတလို့ပါဠိလိုပြောပါတယ်ဟိနဆိုတာကတာမန်ပြုတ်တဲ့ဒီဖြစ်ကျင့်မှုနော်ပရမန်ကမန်ပါရမီဆိုတာမြင့်မြတ်တဲ့လူတို့ရဲ့လုပ်ငန်းစဉ်ဟာပါရမီဖြစ်တယ်ဒီ political sacrifice မှာလည်းမြင့်မြတ်တဲ့လုပ်ငန်းစဉ်ဖြစ်တဲ့အဲဒီနိုင်ငံကိုအုပ်ချုပ်ကြမဲ့လူတွေကဒါကိုယူဆဖို့လိုတယ်အဲ့တော့လက်ရှိပြစ်ဆက်ကအခြေအနေနဲ့ကိုစင်းတို့သုံးသပ်ပြီးပြောမယ်ဆိုရင်ခုရွေးကောက်ပွဲကာလမတိုင်ခင်မှာမဲဆွယ်စည်းရုံးကြတယ်တိုင်းပြည်ကိုဘယ်လိုအုပ်ချုပ်မယ်ဘယ်လိုပုံစံမျိုးတွေတွားကြမယ်လို့သူတို့ပြောကြတဲ့ပုံစံကဒါဟိနပါရမီပေါ့ဒါနပါရမီအဆင့်ပေါ့နော်ပုံမှန်လေးပဲလုပ်တဲ့အဆင့်ပေါ့အဲ့ဒီကနေဒီ election ပေါ့ after election မှာရွေးကောက်ပွဲမှာဒီအနိုင်ရရှိသွားလို့ဒီအစိုးရဖွဲ့ကြတော့မယ်ဆိုရင်ဒါကအဲ့ဒီပို့ပြီးတော့မှလွန်မြောက်တဲ့ဒီတိုင်းပြည်နိုင်ငံကိုဘယ်လိုဖွံ့ဖြိုးတိုးတက်အောင်လုပ်မယ်ငြိမ်းချမ်းရေးကိုဘယ်လိုရအောင်လုပ်မယ်နောက်ပြီးတော့မှဒီတိုင်းရင်းသားတွေရဲ့ရေးရာမတူကွဲပြားတဲ့เนาะလူဖွဲ့စည်းနဲ့လူနည်းစုတွေအပေါ်မှာဘလို့မြတ်တဆိုတာဒန်းလူညီမြဝါရလူညီဆိုတာဆောင်ရွက်မယ်ဆိုတာကကြတော့ဒီဥပပါရမီလို့ခေါ်ပါတယ်เนาะဥပပါရမီဆိုတာဒါကတော့မစ်စီမတိုင်းပြည်ကိုတကယ်အရွေးတကူသွားကြဖို့အတွက်တိုင်းရင်းသားညီကောင်မောင်နှမတွေကိုစုစုစည်းစည်းညီညီညွတ်ညွတ်နဲ့เนาะလူနည်းစုတွေမုံလည်းချံမထားခဲ့ပဲနဲ့ဆောင်ရွက်ဖို့အတွက်ပြင်ဆင်တယ်စည်းရုံးတယ်နောက်negotiate လုပ်တယ် organize လုပ်တယ်သူတို့ကို recognize လုပ်တယ်ပေါ့အတိအမှပြုတ်ရဲဆိုတဲ့အပိုင်းကြီးကဒါကိုပါရမီအပြောမယ်ဆိုရင်တော့ဥပပါရမီလို့ပြောပါတယ်အဲ့ဒါနေပြီးတော့မှဒီ9နှစ်တာတော့တွင်းမှာအာဏာရလာကြပြီးအစိုးရဖွဲ့လာကြတဲ့အခါမှာเนาะတပါတီတွေကပဲနိုင်နိုင်နောက်ပြီးတော့မှညွန်မောင်းပဲဖြစ်ဖြစ်နောက်မို့တိုင်းရင်းသားတွေအားလုံးပေါင်းစုတဲ့ဒီပြည်ထောင်စု Union Government ကြီးပဲဖြစ်ဖြစ်ပါလီမန်ကြီးပဲဖြစ်ဖြစ်အဲ့လိုဖြစ်တဲ့အချိန်ကာလတွေမှာပရမတ်ထပါရမီဆိုတဲ့မြင့်မြတ်တဲ့လမ်းစဉ်ကိုတွားကြမှာဖြစ်ပါမြင့်မြတ်တဲ့လမ်းစဉ်ကိုဘယ်လိုတွားကြမှာလဲဆိုတဲ့အခါကျတော့ဆွတ်လို့ရ sacrifice လို့ရ bracer ကဆိုတယ်ဒီမှာဟိုငါအဖွဲ့အစည်းငါပါတီငါတို့တူဦးတယောက်ဆိုတာရဲ့ဩဇာလွှမ်းမိုးမှုကိုဥမတီပဲနဲ့ဒီတီထောင်စုကြီးရဲ့စီးလုံးညီညွတ်မှုနဲ့တီထောင်စုတိုင်းရင်းသားတွေအားလုံးဒန်းလူညီမြဝါရတူညီတဲ့ပြည်ကိုတွားဖို့အတွက်ပရမတ်ထမြင့်မြတ်တဲ့စိတ်တက်တင်နဲ့ကိုယ့်ရဲ့လုပ်ပိုင်ခွင့်ကိုရှော့ချပေးရမယ်ကိုယ့်ရဲ့ပါဝါတွေကိုရှော့ချပေးပြီးတော့မှအားလုံးပူပေါင်းပါဝင်လာတဲ့เนาะပြည်ထောင်စုဒီ Federal Democratic နိုင်ငံတော်ကြီးဖြစ်အောင်သွားနိုင်မယ်ဆိုရင်ဒါပါရမီနဲ့ပြောရင်ပရမတ်ထပါရမီပရမန်ကမန်ပါရမီဆိုတဲ့အတိုင်းမြင့်မြတ်သူတို့ရဲ့နိုင်ငံရေးကျင့်ကြံဖြစ်ပြီးတော့မှ Godic Perspective on Political Sacrifice ဟာတင့်တယ်ဆိုတာနဲ့เนาะကမ္ဘာလည်းမာရောမြန်မာလည်းမာရောဒီပရမတ်ထနိုင်ငံရေးဆိုတဲ့เนาะမြင့်မြတ်တဲ့လုပ်ငန်းစဉ်တစ်ခုကိုရောက်ရှိလာမှာဖြစ်ပါတယ်။ဒါကြောင့်မို့ဦးစင်းကအဲ့ဒီအပိုင်းကဏ္ဍလေးတွေကိုလည်းဒီဗုဒ္ဓတရားတော်ရှုတော်ကနေမှချီးကပ်ပြီးတော့မှပြောကြားပေးထားခြင်းလည်းဖြစ်ပါတယ်တကားတော်ကြီးတင်ပါတင်ပါတင်ပါဗျာတင်ပါအဲ့ဒီတော့အရှင်ဘုရားအရှင်ဘုရားဒီမိန်ကြားတော်မူသလိုပေါ့နော်ဒီဗုဒ္ဓဟောကြားတော်မူခဲ့တဲ့ဓမ္မတွေအရာတပည့်တော်တို့ကဒါဆွန့်လွတ်ခြင်းဆိုတဲ့အရာတွေကိုအဲတပည့်တော်စင်ကြယ်မိတဲ့ဟာကတော့အရှင်ဘုရားတပည့်တော်တို့ရဲ့ဗုဒ္ဓအစုံအမတွေအရာဆိုရင်ဒါအလောင်းတော်ဘဝတန်တရားတလျှောက်လုံးမှာဆိုရင်လေဒါအလောင်းတော်အနေနဲ့ဆွလွတ်မှုပေါင်းများစွာကိုတန်တရားကြီးတလျှောက်လုံးမှာဒါဆောင်ရွက်ခဲ့ရတော်မူတာတွေကိုလည်းတပည့်တော်အောင်မေမိပါတယ်ဗျာအောင်မေစင်ကြင်မိပါတယ်ဗျာအဲ့ဒီအခါမှာရှင်ဗျာဒီမြောင်မင်းပဲဖြစ်စေယုံမင်းပဲဖြစ်စေပေါ့ရှင်ဗျာဒီလိုမျိုးဒါတလိမ့်ဆန်ဘဝမျိုးတွေနဲ့ဒါတန်တရားမှာအလောင်းတော်အနေနဲ့ဒါကျင်လည်ဖြတ်သန်းခဲ့ကြရတဲ့ကာလတော့တလျှောက်လုံးကဒီဆွန့်လွတ်ခြင်းဆိုတဲ့အရာတွေတရားတွေအပေါ်မှာဆိုရောရှင်ဗျာတပည့်တော်တို့ရဲ့လက်တွေ့လူမှုဘဝအတ္တကိုစွန့်ပယ်ဖို့ဆိုတဲ့ဟာအင်မတန်ခက်ခဲလာတဲ့တပည့်တော်တို့ဒါအမောင်လောကသားတွေအတွက်ကိုဆိုရောရှင်ဗျာဘလို့တာရကမျိုးလေးတွေနဲ့များရှင်ဗျာဒါမိန်ကြား
တော့မူလိုရာမျိုးရှိပါမလဲဗျာဒါတရားလဲတပိတော်တို့မိန်ကြပြီးတော့မူပါအောင်ဗျာဒီမှာဟုတ်ကဲ့တကတော်ကြီးဘုရားလောင်းတော်ကဒီ၄သိန်းချင်းနဲ့ကဘာတသိန်းပါရမီဖြည့်ခဲ့တဲ့အချိန်ခါကာလနော်ဒီမှာအဲ့တော့ဒီသတ္တဂရတို့ဇတ်တော်တို့ဆိုတာတွေကဒီ950ဇတ်တော်တို့ဆိုတာလကားရေးသားခဲ့အဲ့ဒီရမှာထူးခြားပြောင်မြောက်တဲ့ဒီလောကတ္တစရိယာညတ္တစရိယာဘုဒ္ဓတ္တစရိယာလို့ခေါ်တဲ့စရိယာ၃ပါးကိုကျင့်သုံးခဲ့တယ်ပြီးတော့စွန်ငင်းချင်း၅ပါးကိုလည်းဆွန့်လွတ်ခဲ့တဲ့ခါကာလမှာဒီဘုရားလောင်းတော်ဟာတကယ်တမ်းတော့ဒီဇတ်တော်ထဲမှာပေါ်ပြတာက949ဇတ်နော်ဒါပေမဲ့ပြောရတာလွယ်အောင်လို့ဒီဇတ်တော်ကို950ဆိုပြီးတော့မှအလွယ်ပြောကြတာအဲ့တော့အဲ့ဒီအပိုင်းကဏ္ဍတွေကဒီဘဝဖြစ်စဉ်တွေကိုပြန်ကြည့်ရင်လူဘဝနဲ့ပဲဖြစ်ဖြစ်တိရစ္ဆာန်ဘဝနဲ့ပဲဖြစ်ဖြစ်ဒီဘုရားလောင်းတော်ရဲ့စိတ်ဓာတ်နော်ဘုရားလောင်းတော်ရဲ့စိတ်ဓာတ်ဟာ तू ကညာတတ္တစရိယာလို့ခေါ်တဲ့ဒီဆွေတော်မျိုးတော်တွေအတိုင်းဝိုင်းတွေအတွက်ဆိုရင် तू အသက်ကိုလည်းပေးဆုံးဖို့အတွက်ဝန်မလေးဘူးလောကတ္တစရိယာလို့ခေါ်တဲ့လောကရဲ့အကျိုးစီးပွားအတွက်ဆိုလို့ရှိရင်လည်းစွန်ငင်းကြီးတွေကိုအကြီးအကျယ်ပေးဆက်ခဲ့တယ်။နောက်ဗုဒ္ဓတ္တစရိယာဘုရားဖြစ်ဖို့ရာအတွက်ဆိုလို့ရှိရင်လည်းသူအများကြီးပေးဆက်ခဲ့တယ်။အဲဒီပေးဆက်ခဲ့တဲ့အပိုင်းကဏ္ဍမှာဦးဇင်းတို့ဒီပိဋကတော်ထဲမှာတော့ဒါဘုရားလောင်းတော်တို့ဖြစ်ကျင့်ရတဲ့ဒီစွန်ငင်းကြီး၅ပါးဆိုတာရှိအဲဒါလေးကိုဦးဇင်းကပထမဦးဆုံးချိတ်ကပ်ပြီးတော့မှတင်ပြပေးရစီတကတော်အံဖို့မြတ်ကြီး။တင်ပါတင်ပါတင်ပါဗျာ။အဲ့ဒီဆိုညင်းကြီး၅ပါးကအလုံးလဲမြန်မာဗုဒ္ဓဘာသာတွေတော်တော်များများသိကြပါတယ်ကလေးတွေကစသိကြပါပထမအဦးဆုံးဆိုညင်းကဒီဒနပရိစ္ဆာကလို့ခေါ်တာနော်လူပြည်လူရွာကိုရောက်ရှိလာတဲ့ဘုရားလောင်းဘုရားမှာဆိုရင်သူကဘလောက်ကြောင်လဲဆိုလူတကာတွေစွန့်နိုင်ခဲ့တဲ့မင်းစည်းစိမ်လိုဟာမျိုးတောင်မှစွန့်လို့ပါဟောဥပမာနော်ဒါဝေတန္တရာဇတ်တော်မှာပဲပြန်ကြည့်ရင်ဝေတန္တရာမင်းကြီးဟာဒီတိုင်းပြည်သူပြည်သားတွေကနေအလူတန်းသိရောလွန်းလို့နော်တိုင်းသူပြည်သားတွေမကြိုက်တော့တဲ့အခါမှာဂျီနာစီစဉ်ရင်ကိုစွန့်သွားခဲ့ဘူးလေပေါ့နော်အဲလိုပဲဘဝတွေမှာဒီတင်းမီမင်းဘဝမှာလည်းမင်းစီစဉ်ကိုမလိုချင်လို့စိတ်စိတ်နေချင်းနဲ့စွန့်ခဲ့တာတွေရှိတယ်အဲ့တော့မြောက်များစွာသောစွန့်ခဲ့ခြင်းတွေဟာဒီစွန့်နိုင်ခဲ့တဲ့မင်းစီစဉ်တို့ဟာမျိုးတော်မှာသူ sacrifice လုပ်တယ်နော်မှဒါဗုဒ္ဓတ္တစရိယပေါ့နော်ဘုရားဖြစ်ဖို့အတွက်ဘုရားဖြစ်ဖို့အတွက်သူကလောကကြီးထဲမှာစွန့်နေရမှန်နေရမင်းစိစိမ်လိုအမျိုးတောင်တတ်မဲ့မှုမရှိဘူးအဲ့တော့ဒီတိုင်းပြည်အုပ်ချုပ်မင်းလုပ်ကြတဲ့လူတွေကဒီတဏပရိစ္ဆာကလို့ခေါ်တဲ့ရုပ်အထုစိစိမ်နေအာနာတွေပုံမှာမရင်မှုပဲနဲ့ဒီတိုင်းလူပြည်သားတွေရဲ့အကျိုးစီးပွားဆိုရင်ဒီတဏပရိစ္ဆာကမှာဦးဇင်းတို့ဘလို့သုံးသပ်တယ်လဲဆိုတဲ့အခါကျတော့ဦးဇင်းတို့ပြည်ထောင်စုကြီးမှာအခုတိုင်းနဲ့ပြည်နယ်14ခုရှိတယ်နော်တိုင်း9တိုင်းပြည်နယ်9ပြည်နယ်နေပြည်တော်တိုင်းရောတွေ့ရင်တော့ဒါ15ခုလို့တောင်ပြောလို့ရတယ်လို့အဲ့မှာတိုင်းရင်းသားမျိုးနွယ်စုဒါနိုင်ငံတော်ရဲ့ဒီတရားဝင်သတ်မှတ်ချက်မှာ135မျိုးရှိအဲ့ဒီတိုင်းရင်းသားမျိုးနွယ်စု135မျိုးတို့ရဲ့အကျိုးစီးပွားတွေဒီတိုင်းပြည်ကိုအုပ်ချုပ်ကြမဲ့လူတွေကစွန့်နိုင်ခဲ့တဲ့ဒနပရိစ္ဆာကလို့ရပါနော်အဲ့တော့အဲ့ဒီအားလုံးဟာဒီတိုင်းသူပြည်သားတွေရဲ့ဘဝရည်တည်မှုစာဝတ်နေရေးတွေပညာရေးတွေကျန်းမာရေးတွေစင်တန်ရေးတွေနဲ့အလုတ်ကန်ခွင့်လန်းတွေအတွက်ဆိုရင်အစိုးရကဒါတွေကိုအထူးပူဇော်ပေးပြီးတော့မှဆုံးလို့ဆုံးစားစွာဆောင်ရွက်ပေးတဲ့ဟာကိုဒါဒနပရိစ္ဆာကလို့ပြောလို့ရပါဘူး။ဒါကြောင့်မလို့ဒီ2020ရဲ့နောက်ပိုင်းမှာအစိုးရဖွဲ့လာရမယ့်ပုံကိုယ်တွေကလူနည်းစုတွေကိုလည်းချမှတ်ထားပေးနဲ့လူများစုတွေပဲဆိုမှလည်းအခွင့်အရေးမြူပဲနဲ့ငါတို့တော့အာဏာရပြီပြည်သူတွေကဆင်းရဲခြင်းဆင်းရဲပဲစေငါတို့ချမ်းသာရင်ပြီးရောဆိုတဲ့စိတ်ဓာတ်ကိုဆုံးလို့ရမှာဖြစ်ပါတယ်ဒါကတော့အန်ကုန်မြတ်ကြီး။အဲ့လိုဆုံးလို့နိုင်တဲ့နော်ဒီတိုင်းနဲ့ပြည်နယ်အသီးသီးမှာရှိကြတဲ့နိုင်ငံကောင်းဆောင်တွေဖြစ်လာကြမယ်တိုင်းနဲ့ပြည်နယ်ရဲ့ခေါင်းဆောင်တွေဖြစ်လာကြမယ်။နောက်ပြီးတော့မှဒီအစိုးရအဖွဲ့အစည်းတွေတိုင်းရင်းသားခေါင်းဆောင်တွေရဲ့နော်ခေါင်းဆောင်တွေဖြစ်လာကြမယ်ဆိုရင်ဒီလိုစွန့်လွှတ်ခြင်းတွေနဲ့ပြည်သူကိုကိုစားပြုပြီးတော့မှဒနပရိစ္ဆာကဆိုတာကိုအကောင့်ထဲပေါ်ဖို့လိုပါ။အဲဒီနေရာမှာဒီအစိုးရကြီးပဲမဟုတ်ဘူး။ပါလီမန်ရောတိုင်းရင်းသားခေါင်းဆောင်တွေရောတိုင်းရင်းသားလက်နက်ကိုင်တွေရောသူတို့ရဲ့အတ္တမာမနာတွေကိုစွန့်လွှတ်ရမှာဖြစ်ပါတယ်။အဲဒီအတ္တမာမနာတွေကိုစွန့်လွှတ်တာမှန်သမျှဒနပရိစ္ဆာကလို့ခေါ်ဖို့ကိုပြည်နယ်ထဲမှာရှိကြတဲ့နော်တိုင်းရင်းသားမျိုးနွယ်စုတွေကိုနိုင်ငံတို့ထဲမှာရှိတဲ့ဒီပြည်ထောင်စုသားတွေရဲ့အကျိုးစီးပွားကိုတိုင်းပြည်အုပ်ချုပ်တဲ့လူတွေကသူတို့တွေကတော့အငြိမ့်သားခံစားဆန္ဒပြီးပြည်သူကဆင်းရဲနေတယ်ဆိုရင်ဒါတဘာဝမကြောက်နော်အဲ့တော့အဲ့ဒီအရာတွေအားလုံးကိုစွန့်လွှတ်ပြီးသူတို့ကဖြစ်တယ်လို့နေရမှာလားအဲ့လိုလည်းမဟုတ်ပါဘူးဒနပရိစ္ဆာကဆိုတာတိုင်းသူပြည်သားတွေကိုလည်းချမ်းသာကြွယ်ဝအောင်ဘဝအနေမြင့်အောင်ဆောင်ရွက်ပြီးကိုယ်လည်းတင်းတောင့်တင့်တယ်နဲ့နေပြည်သူတွေလက်ခံတဲ့အနေထားနဲ့နော်ရှင်မင်းတခါထွက်ပဲကြီးတလေချက်ဆိုတာဗမာစကပုံရှိပါတိုင်းပြည်အုပ်ချုပ်တဲ့လူတွေရာလဲသူတို့ရဲ့စံနဲ့စမတ်ချက်ချနေရမှာဖြစ်တယ်လို့သူတို့တင်စမတ်ချက်တာမဟုတ်ဘဲနဲ့တိုင်းသူပြည်သားအားလုံးစမတ်ချက်အောင်ဆောင်ရွက်ပေးနိုင်ရင်ဒါတိုင်းပြည်အတွက်ဒနပရိစ္ဆာကဖြစ်တယ်လို့ဒီလိုစွန်ငင်းကြီး၅ပါးရဲ့အညီသုံးသပ်ပြီးဗုဒ္ဓဘာသာရာဦးစင်းကချီးကပ်တယ်လို့
နောက်တစ်ခုကအင်္ဂပရိစ္ဆာကအင်္ဂပရိစ္ဆာကဆိုတာခြေနဲ့အင်္ဂါကိုစွန့်တယ်ဒီလိုပြောပါတယ်တကတော့အံဖုံမြတ်တယ်မှန်ပါဗျာအဲ့တော့တိုင်းပြည်တစ်ပြည်ကိုကြည့်လို့ရှိရင်ဦးဇင်းတို့အင်္ဂါလေးနဲ့ကြည့်မယ်ဆိုရင်တိုင်းပြည်မှာအင်္ဂါကဘာရှိတယ်ဆိုတော့ဒီတိုင်းရင်းသားတွေဆိုတဲ့အင်္ဂါအစိပ်ပိုင်းရှိမယ်လူမျိုးစုတွေရဲ့အင်္ဂါအစိပ်ပိုင်းရှိတယ်နောက်ပြည်နယ်တွေနဲ့တိုင်းဒေသကြီးတွေရဲ့အစိပ်ပိုင်းတွေရှိပါနော်အဲ့ဒီအစိပ်ပိုင်းတွေကိုဒီဖက်ဒရယ်စနစ်ကိုသွားဖို့ဒီမိုကရက်တစ်နိုင်ငံတော်ကိုသွားဖို့ရင်းချမ်းသာရတဲ့စီပင်ဝါပြောကြွယ်ဝချမ်းသာတဲ့နိုင်ငံတော်ကြီးကိုသွားဖို့ရအတွက်เนาะဒီတပြည်နယ်ထဲနဲ့ကောင်းစားနေလို့မရဘူးပြည်နယ်တွေအားလုံးရဲ့ဒီအခွင့်အလမ်းတွေရဖို့ရအတွက်အခွင့်အလမ်းကောင်းတဲ့ပြည်နယ်တွေကအခွင့်အလမ်းနည်းတဲ့ပြည်နယ်တွေကိုမြတ်တပြီးတော့မှစီမံဆောင်ရွက်ပေးမယ်ဆိုရင်ဒါဖျားလောင်းတော်တို့ခြေလက်အင်္ဂါကိုစွန့်ပြီးတော့မှပါရမီဖြည့်ခဲ့တယ်လို့เนาะတိုင်းပြည်နိုင်ငံတော်အတွက်ဒီဆောက်တဲ့နေရာမှာအမတမတန်ဖိုးကြီးတယ်လို့ဦးစင်းကဒီလိုလေးသုံးသပ်ပြီးတော့မှတင်ပြအကြံပြုပါတယ်မှာအဲနောက်တစ်ချက်ကဒီပௌဒ္ဓပရိစ္ဆာကဒါကတော့ဘုရားလောင်းတော်တွေကျင့်တဲ့အတွက်သာသမိတွေကိုစွန့်နေပေါ့နော်ဥပမာကျွန်တို့ဒီနိုင်ငံတော်ကြီးရဲ့ဒီဒီမိုကရက်တစ်အကူပြောင်းကိုသွားနိုင်ဖို့ရအတွက်အဲလက်ရှိနိုင်ငံတော်အတိုင်းအမြင်ကဖြစ်နေတဲ့ဒကမာကြီးဒေါ်အောင်ဆန်းစုကြည်တို့ဒါသူတို့ဒီ1988နောက်ပိုင်းကာလတွေကနော်သူရဲ့သာသမိတွေအင်္ဂလာမှာထားပြစ်ထားပြီးတော့မှတိုင်းပြည်နဲ့နိုင်ငံတော်အတွက်သူရွတ်ရွတ်ချွတ်ချွတ်နဲ့နော်ဒီသာသမိတွေကိုစွန့်ပြစ်ပြီးမှတမဆောင်ရွက်ခဲ့တယ်ရဲ့သားရည်သမီးတွေကိုရင်ကမွေးတဲ့သားသမီးတွေကိုတော့စွန့်လွတ်နိုင်ရင်တိုင်းပြည်ရဲ့အကျိုးစီးပွားအတွက်ကျန်တဲ့အရေးအာတွေကိုဘာလို့လို့မစွန့်လွတ်နိုင်ရမှာလဲဒါလေးလည်းဦးစင်းတို့ကတိုက်တွန်းလို့ဆိုပါတယ်နော်တိုင်းရင်းသားပြည်သူတွေရဲ့အကျိုးစီးပွားအတွက်သားတွေဟိုတောင်မှသမီးတွေဟိုတောင်မှစွန့်လွတ်နိုင်သေးရင်ကျန်တဲ့ဒီဆုပ်ကင်ထားတဲ့အရာတွေကိုလည်းစွန့်လွတ်ပြီးတော့မှနိုင်ငံတော်ကြီးငြိမ်းချမ်းသာရတဲ့ဒီမိုကရေစီဖက်ဒရယ်နိုင်ငံတော်ဖြစ်ဖို့ရအတွက်စိတ်ဆက်ညှိနှိုင်းစွန့်လွတ်ပေးဖို့အတွက်လည်းဒါလည်းဦးစင်းတို့ကအထူးတိုက်တွန်းအကြံပြုအပ်ပါတယ်နော်တမပါဗျာအဲနောက်တစ်ချက်ကတော့ဒီပရိယပရိစ္ဆာကလို့ခေါ်တာပေါ့ပရိယပရိစ္ဆာကဆိုတာခဏနေရမယားကိုစွန့်ခြင်းလို့ပြောပါအဲ့တော့မယားကိုစွန့်ခြင်းဆိုတာဒါဘုရားလောင်းတော်တို့ကတော့ဝေတန္တရာဇတ်တော်မှာလည်းကြည့်ပေါ့နော်ဝေတန္တရာဇတ်တော်မှာလည်းဒီပုံနာကအလူခံတဲ့ကာမသားတော်တွေတမီးတော်တွေသူ့ရဲ့အမတမချင်းမြတ်နိုးလာတဲ့မရီမီဘုရားနဲ့နော်သားတော်ဇာနီနဲ့တမီးတော်ကနာစိန်တို့ကိုလွတ်လွတ်ကျွတ်ကျွတ်ပုံနာကိုစွန့်လွတ်လူခဲ့တယ်လို့ကျွန်တော်လက်ရှိတိုက်ပြည်မှာလဲဒါနိုင်ငံတော်အကြီးအကဲဆောင်ရွက်နေတဲ့ဒီမှာကြီးလို့ဆိုရင်သူ့ရဲ့အမတမချစ်လက်စားတဲ့เนาะခင်မုန်းတဲ့ဟိုတော်မှစွန့်လွတ်ပြီးတိုက်ပြည်ကိုချစ်တဲ့စိတ်နဲ့မြန်မာပြည်မှာဒီမိုကရေစီအတွက်တိုက်ပွဲဝင်လာပြီးလက်ရှိမှာအာဏာရပြီးလက်ရှိနောက်ထပ်ဒီ2020နှစ်25နှစ်တော်တွင်းမှာเนาะတိုက်ပြည်မှာဥဆောင်ကင်ခွင့်ရှိလာခဲ့မယ်ဆိုလို့ရှိရင်လဲဒီလိုကိုယ့်ရဲ့သားသမီးတွေလင်သားတွေဟိုတော်စွန့်လွတ်နိုင်ရင်ကြံတဲ့တိုင်းသူပြည်သားတွေအတွက်เนาะဒီပြည်내သူပြည်내သားတွေအတွက်တိုင်းရင်းသားတွေအတွက်ဆွန့်လွတ်တဲ့ကိစ္စတွေကိုဆွန့်လွတ်ပြီးတော့မှ discriminate လုပ်ပါဒါဆိုရင်အနာဂတ်မြန်မာနိုင်ငံတော်အတွက်ငြိမ်းချမ်းသာရတဲ့လူ့ဖွဲ့စည်းဖြစ်လာပါလိမ့်မယ်အဲအဲ့ဒါလေးကိုလည်းဦးဇင်းတို့ကဒီပရိယပရိစ္ဆာကနဲ့ပတ်သက်ပြီးတော့မှနှိုင်းရှင်ပြီးပြောပါတယ်တကားတို့ဒီမှာဒီမှာကြားရလားမသိဘူးတကားတို့ဒီမှာဒီမှာကြားရပါတယ် internet connection loss ဖြစ်နေဒီမှာအဲဒီမှာအရှင်ဖျားဟိုဟာဟိုဟာတပည့်တော်ဟိုဟာပြေးပါဗျာဒီမှာဒီမှာတပည့်တော်ဘက်ကအားလုံးမြင်ရပါဗျာဒီမှာမြင်ရကြားပါဗျာတပည့်တော်ကတော့တင်မဟုတ်ပြီတကရေတင်မ internet connection နဲ့ပြတ်သွားလို့တင်မတင်မအရှင်တင်မဒီဘိုင်းခဏလေးပြတ်ပြီးတော့နောက်တစ်ခုကဇီဝိတပရိစ္ဆာကဆိုလေနည်းနည်းလေး briefly လေးဆက်သွားရင်တင်မဇီဝိတပရိစ္ဆာကတော့သူကအသက်ကိုတော်မှဆွတ်လို့ရဲတယ်နော်တင်မအဲ့တော့တိုင်းပြည်နိုင်ငံတော်အတွက်ဒီတိုင်းသူပြည်သားတွေရဲ့ကျိုးစီးပွားအတွက်ကိုအသက်ကိုတော်မှဆွတ်လို့ရဲတယ်ဆိုရင်ပြစ္ဆုတ်ပံမှာဒီတကောဩဇာကြီးထွားရေးမိမိအဖွဲ့အစည်းကြီးထွားရေးမိမိပါတီကြီးထွားရေးဒီလိုအပိုင်းကဏ္ဍတွေတဲ့အားလုံးဒီတသွေးတဲ့တသားတဲ့ဖြစ်မဲ့ဒန်းလူညီမြဝါရတွင်ကြီးတဲ့တိုင်းပြည်နိုင်ငံတော်ကြီးကိုသွားဖို့ရအတွက်ပြည်နယ်နဲ့တိုင်းအသီးသီးမှာရှိကြတဲ့လူမျိုးစုတွေတိုင်းရင်းသားတွေရဲ့အရေးအာတွေကိုလည်းပါဝင်ခွင့်ရအောင်မိမိတို့ဘက်ကဒီဇီဝိတပရိစ္ဆာကအသက်ကိုတော်မှဆွန့်လွတ်တယ်ဆိုတဲ့သဘောမျိုးနဲ့ဆွန့်လွတ်နိုင်တဲ့ဆွမ်းအားတတ်သိရှိရင်ဒီအကြောင်းအရာမျက်စိမြင်နေရတဲ့ဒီအကြောင်းတရားလေးတွေပေါ်မှာလည်းဒီနယ်သူပြည်နယ်သားတွေနဲ့တိုင်းရင်းသားတွေအတွက်စွန့်လွတ်ဖို့ပြီးတော့မှကူပေါင်းဆောင်ရွက်ဖို့အတွက်လိုအပ်တယ်လို့ဒါလေးလည်းအကြံပြုထားပါတယ်ဒါကတော့အဖို့မြတ်ကြီးတင်ပါတင်ပါတင်ပါဗျာအဲ့ဒီလိုပေါ်အရှင်ဗျာဒီစွန့်ရမယ်အရာတွေမျှဝေရမယ်ကိစ္စရက်တွေပေါ်အရှင်ဗျာဒီအရာတွေနဲ့ပတ်သက်လို့ရှင်အရှင်ဗျာအဲတပည့်တော်တို့ရဲ့ဒါဘုရားရှင်ကိုရောင်မြတ်ဟောကြားတော်မူခဲ့တဲ့ဓမ္မတွေအရာဆိုရင်ရှင်ဗျာအဲသူအနေနဲ့ဒီလိုမျိုးသစ္စာလေးပါးကိုရှာဖွေကြင်ကြံခဲ့တဲ့ကိစ္စတွေနဲ့ပတ်သက်ရင်ပေါ့နော်သူရဲ့သူ့အယူအဆသူ့အယူဝါဒကိုလိုက်နာသူတွေမှမဟုတ်
ဖဲနေပေါ့ရှင်ဗျာသူရဲ့ဟိုလမ်းစဉ်ကနေပြီးရဲ့ကမတူညီသောသူတွေကိုလည်းအမြင်မှန်ရလာအောင်သူသစ္စာတရားတွေဓမ္မတွေနဲ့ပြသပြီးတဲ့အခါမှာသူရဲ့ဒီရှိတဲ့ကျင့်ကြံအားထုတ်မှုတွေကိုသူအနေနဲ့ sharing လုပ်ခဲ့တာတွေလည်းတပည့်တော်တို့ဒါထည့်သွင်းမှတ်ယူရမယ်အနေအထားမျိုးဆိုတော့ရှင်ဗျာအဲကိုအဖွဲ့အစည်းဝင်ကိုယူဆဟိုဟိုယုံကြည်သူလက်ခံသူပေါ့နော်ဒီလိုအမျိုးတွေမှာမဟုတ်ဘဲနဲ့ကိုယ်မှာရှိတဲ့ power တွေကိုစွန့်ဖို့ကိုယ်မှာရှိတဲ့ဒီ knowledge တွေကို sharing လုပ်ဖို့ဆိုတဲ့ဟာမျိုးမှာပေါ့ရှင်ဗျာတပည့်တော်တို့ကတော့ဒီ unite ဖြစ်မှုဆိုတာမျိုးပေါ့နော်အဲတပည့်တော်ဆက်ပိုင်းမှာရှောက်ထားခဲ့သလိုပဲနိုင်ငံတော်ဆိုတာမျိုးကိုစားပြုတဲ့အနေအထားမျိုးဖြစ်ဖို့အတွက်ကိုဆိုရင်ရောအရှင်ဗျာဒီဟာတွေကရောဗုဒ္ဓဓမ္မတွေအရဆိုဘလောက်ထိများအရေးပါတဲ့အခန်းကဏ္ဍနေရာမျိုးမှာများရှိနေတော်မူတယ်လို့အရှင်ဗျာအနေနဲ့တပည့်တော်ကိုလမ်းညွှန်တော်မူလို့ပါလေဗျာဒါလေးလည်းလမ်းညွှန်မိတ်ကြားတော်မူပါအောင်ဗျာဒီမှာဟုတ်ကဲ့ဒီကတော့ဒီဘုရားလောင်းတော်ဟာဒီပါရမီ7ပါးအပြည့်သုံးတယ်နဲ့ဆွန်ငင်းကြီး၅ပါးကိုဆွတ်လွတ်ပြီးတဲ့အချိန်ခါကာလဒီတပည့်ကဘုရားရှင်ကိုယ်တော်မြတ်ကြီးဖြစ်တဲ့အချိန်မှာဘုရားဖြစ်ဖြစ်ချင်းအချိန်ခါကာလမှာသူနားလေးမှာဘယ်သူမှနော်အတိုင်းဝိုင်းမရှိကြပါဘူး။ဘာကြောင့်လဲဆိုတော့ဘုရားမဖြစ်ခင်ဒီဒုက္ခရစရိယာ6နှစ်တာကျင့်ကြံနေတဲ့အချိန်ခါကာလကအဲသူ့ကိုအလုတ်ကျွေးပြုတ်ခဲ့ကြတဲ့နော်လက်ညိုးတစ်ချောင်းထောင်တဲ့နော်ဘုန်းတေညဒီပုံသားကြီးတို့နော်အစရှိတဲ့ဒီပြင်ဆောက်ဝဲကြီး၅ပါးကအလုတ်ကျွေးပြုတ်နေကြ။အလုတ်ကျွေးပြုတ်ပြီးတော့ဘုရားလောင်းကဒီမစ္စိမပရိပရာလမ်းကြောင်းကိုပြောင်းလဲပြီးကျင့်တဲ့အချိန်မှာဟာရှင်ကြီးကောရမတော့ဘုရားဖြစ်တော်မှာမဟုတ်ဘူး။တာယာသွားပြီးလောကီအာယုံကာမဂုဏ်တွေကိုတာယာသွားပြီးဆိုပြီးမှဆွန့်ခွာသွားကြတယ်နော်။ဒီမှာအဲ့လိုဆွန့်ခွာသွားကြတဲ့ပုံပုံတွေကိုဘုရားရှင်ကိုရမကြီးသူတပည့်ညွတ်တဘုရားရှင်ဖြစ်တော်မူလာတဲ့အချိန်ခါကာလသူဘုရားဖြစ်သွားပြီဆိုတဲ့အခါကျတော့အဲ့ဒီလူတွေကိုသူပြစ်မထားပါဘူးတကအံဖုံးရတယ်။ဒီမှာနော်အဲ့ဒီလူတွေရှိတဲ့ဒီဗာရဏသီစာနတ်လို့ခေါ်တဲ့မိဂရအောင်တော်ကိုဘုရားရှင်ကိုရတိုင်းကြွသွားပြီးတော့မှတရားဥဒ္ဓမစကြာဟောပြီးတော့မှဒီတန်ခါရဲ့ institution ကိုစတင်ပြီးတော့မှတိဆောက်ခဲ့ပါအဲ့တော့ဒီနေရာမှာဦးဇင်းတို့ကဒီခဏနေရာပြိဿကဆိုတာဘာလို့ပြောချင်တယ်လဲဆိုတဲ့ခါကြတော့ဒီဖရာလောင်းတော်ဟာဒီဖရာဖြစ်ပြီးတဲ့အချိန်မှာသူ့ကိုစွန့်သွားတဲ့ဒီပြင်ဆောက်ဝက်ကြီး၅ဦးတို့လိုပုံပုံမျိုးကိုအာဒီကိုတော်ဒီဒီရတဲ့တွေငါ့ကိုစွန့်သွားတာပဲငါတို့ဘာ view size ရလို့တယ်ဆိုတဲ့ဖရာမှာအဲ့လိုစိတ်သဘောထားမျိုးမရှိဘဲနဲ့တကယ်ကိုတန္တရာတွေကနေသူကူးမြောက်တယ်လို့ကူးမြောက်စေဖို့ရာအတွက်သူ့ပေါ်မှာယေရှုရှိခဲ့ဘူးတဲ့ဒီ၅ဦးကိုတရားဥဒ္ဓမစကြာဟောခဲ့တာကိုကြည့်ရင်အဲ့တော့နိုင်ငံတနိုင်ငံမှာလည်းပြန်ကြည့်ပေါ့နိုင်ငံတနိုင်ငံမှာဒီဒီမိုကရက်တစ်အကူပြောင်းအတွက်ဝန်ရံခဲ့ကြတဲ့လူတွေကျောင်းသားတွေရှိတယ်ပြည်သူတွေရှိတယ်ယဟန်တန်ဃာတော်တွေရှိတယ်လက်နေလျောက်မြင်းဆောင်မကြံနိုင်ငံဝန်ထမ်းတွေရှိတယ်ပေါ့နော်အဲ့တော့အဲ့ဒီပုံပုံတွေအားလုံးကဒီ1988လူတို့ရေတော်ဘုံကြီးဖြစ်တဲ့အချိန်ကလေးကဒီတိုင်းပြည်နိုင်ငံမှာမျိုးဆက်တစ်တီနော်နိုင်ငံတော်ရေးအတွက်ဒီမိုကရက်တစ်ဖြစ်ဖို့ရအတွက်တိုက်ပွဲဝင်ခဲ့ကြတဲ့အချိန်မှာဒီလိုလူတွေမျိုးများစွာကဝန်ရံခဲ့ကြတယ်ဝန်ရံခဲ့ကြတဲ့အချိန်မှာကိုကအာဏာရရှိလာပြီဆိုတဲ့အချိန်မှာဒီလိုပုံကိုယ်တွေကိုမထင်မဲ့မြင်မပြုချင်းသူတို့ကိုစီယုံချင်းအလုံးပူပေါင်းပါဝင်လာတဲ့ဘဝအခြေအနေရောက်အောင်ဒါတွေကိုနိုင်ငံတော်အကြီးအကဲတွေနိုင်ငံကိုအုပ်ချုပ်ကြမဲ့ပုံကိုယ်တွေအစိုးရဖွဲ့လာကြမဲ့လူတွေကလေးပြုတ်ပြုတ်တင်တယ်လို့ဦးစင်းကဒီပြိဿကနဲ့ပတ်သက်ရင်ဒါလေးကိုအကြံပြုထားပါ။ဘာကြောင့်ဒီစကားကိုပြောရတာလဲဆိုတော့ပြစ္ဆကအခြေအနေမှာနော်အတိတ်တွေကိုမေ့ပျောက်လိုက်ကြတယ်နော်။ဟုတ်အတိတ်တွေက forgotten ဖြစ်သွားတယ်ပေါ့။တကယ်တမ်းကအဲ့ဒါတွေက unforgotten ပဲဖြစ်ရမှာ။နော်မမေ့နိုင်တဲ့အတိတ်တွေဖြစ်ပြီးတော့မှဒီ generation တွေပေါ့80ရဲ့ generation တွေပဲဖြစ်ဖြစ်မတူညီတဲ့ပါတီပေါင်းစုံကပုံကိုယ်တွေပဲဖြစ်ဖြစ်တိုင်းရင်းသားတွေပဲဖြစ်ဖြစ်ကျောင်းသားတွေပဲဖြစ်ဖြစ်လူတို့တွေပဲဖြစ်ဖြစ်ရဟန်းတန်ဃာတွေပဲဖြစ်ဖြစ်အဲ့လိုဝန်ရံခဲ့ကြတဲ့အတိတ်တစ်ချိန်ကပုဂ္ဂိုလ်တွေကိုမြတ်ဗုဒ္ဓသည်ပြင်ဆောက်ဝဲကြီး၅ပါးကိုတရားဥဟောတဲ့ကဲ့သို့သူကဓမ္မအဋ္ဌညာကိုဖျားကတည်သွားတဲ့အချိန်မှာသူ့လိုပဲလွတ်မြောက်ဖို့ရာအတွက်ဒီပြင်ဆောက်ဝဲကြီး၅ပါးကိုဆွဲခေါ်ပြီးတော့မှတရားတွေဟောပြပြီးတန်တရာတွေကနေလွတ်မြောက်စေတယ်လို့တို့တို့တိုင်းပြည်မှာလည်းဒီတိုင်းပြည်ကိုအုပ်ချုပ်ကြမယ်နာဂတ်မှာအစိုးရဖွဲ့လာရမယ့်ပုံကိုယ်တွေကဒီတိုင်းရင်းသားညီကိုမောင်နှမတွေနဲ့နော် skin generation တွေလူငယ်တွေကျောင်းသားတွေလူလတ်တွေပညာရှင်တွေကိုဒီဖျားရှင်ကိုရောမြတ်ကြီးတရားဥဒ္ဓမစကြာဟောတကဲ့သို့ဆင်းရဲတွေကနေလွတ်မြောက်အောင်အားလုံးကိုဆွဲခေါ်ပြီးတော့မှ sacrifice လုပ်ရမှာဖြစ်ပါအဲ့ဒါဟာဒီနေ့အပြည့်ပြောရင်တော့ဒီ praise sa ကလို့နော်စွန့်လွတ်ခြင်းစွန့်စားခြင်းဒီနေ့အပြည့်ပြောရင်တော့ sharing လုပ်ခြင်းမြတ်ဝေခြင်းဆိုတာဒါဗုဒ္ဓဓမ္မရှုထောင့်ကနေပြီးတော့မှဦးဇင်းပရမတ်တစ္ချက်ကိုသုံးသပ်ပေးခြင်းဖြစ်ပါတယ်ဒါကတော့အံဖုံးမြတ်ကြီး
တမဗျာကျေးဇူးကြီးလာပါတယ်ဗျာအဲအဲ့ဒီလိုပေါ့ရှင်ဗျာအဲတပည့်တော်တို့ရဲ့ဒါဘုရားရှင်ကိုရောမြတ်အနေနဲ့ဒီလိုတတဝါတွေအကျိုးပေါ့နော်သူအနေနဲ့ဒါမြင်စီးပြီးတဲ့အခါမှာတစ္ဆာရှာထွက်သွားတော့မူခဲ့တဲ့အနေထားမျိုးကနေဘုရားဖြစ်ပြီးတော့ပြန်လည်ပြီးတဲ့အခါမှာကြွားရောက်လာတဲ့အခါမျိုးတွေမှာရှင်ဗျာသူကဒါဟိုရတော်ရရာကဒါအတွေ့မခံမဲ့နဲ့သူကတိကျသွားတွေ့တဲ့အနေထားမျိုးတွေမှာဆိုရင်ဒါရတော်ရရာကเออชอบท่าได้หาမျိုးมาบ่เนาะရှင်ကြီးကိုရမကตัตวะอารมณ์ตัวဆိုပြီးမဲ့ไอ้แท้มาตู้อตั่วမပါဘူးဆိုတာမျိုးဒါဘုရားရှင်ကိုชอบท่าတော့มูเกราမျိုးလေးကိုလည်းတပည့်တော်တို့ဒါမှတ်သားခဲ့ဘူးပါတယ်ဗျာဆိုတော့ဘုရားရှင်ကိုရမကအဲ့ဒီအခြေအနေအဲ့ဒီအနေထားမျိုးတွေပေါ်မှာသုံးသပ်ပြီးရကမှာသူ့ရဲ့မိရွေးတော်ရဲ့ရတော်ရရာတို့ရဲ့အတွက်ကိုဒါဘိက္ခုနီလို့ institution မျိုးပါထူထောင်ပြီးတဲ့အခါမှာဒီသစ္စာတရားတွေကိုသူရှာဖွေတွေးရှိထားတာတွေကိုမျှဝေပေးခဲ့တာမျိုးလေးတွေလည်းတပည့်တော်ဟိုအမှတ်ရမိတော့ရှင်ဗျာအဲ့ဒီဟိုအဲ့ဒီလိုပေါ့နော်ဟိုကြံခဲ့ရပါတယ်ဆိုတော့ခံစားချက်မျိုးတွေပါမရှိရလေအောင်လို့ဆိုရောရှင်ဗျာဘလို့တွေများဒါဖြည့်သွင်းပြီးတဲ့အခါမှာစဉ်းစားကြဖို့ဆောင်ရွက်ကြဖို့လိုအပ်တော်မူမယ်လို့လိုအပ်မယ်လို့ရှင်ဗျာလမ်းညွှန်တော်မူလို့ပါလေဗျာဟုတ်ကဲ့တကတော်ကြီးဒါပေါ့တော့ပေါ့ရတော်ရရာဆိုတာကလေးတင်ချင်းနဲ့ကမ္ဘာတသိန်းကာလပတ်လုံးမှာဒီဘုရားလောင်းတော်ရဲ့ဘေးမှာပါပြီဖြစ်ခဲ့ပြီးခဲ့တယ်เนาะသူ့မှာကြားခဲ့ရတဲ့မျက်ရည်တွေကလည်းသမုဒ္ဒရာလောင်းမကဘူးဘွားဆက်ဆက်ပေးဆက်ခြင်းညောင်များဆိုအဲ့လိုပေးဆက်ခြင်းညောင်များဆိုရှိခဲ့တယ်เนาะရတော်ရရာဒေဝီလို့မိဘားကိုလည်းเนาะမိတွေတော်ဂေါရမီတို့လိုပုဂ္ဂိုလ်မျိုးတွေကိုလည်းဒါဘုရားရှင်ကိုရောမြတ်ကြီးက all inclusive ဖြစ်အောင်ဂရုတန်၈ပါးနဲ့သာသနာထဲမှာဒီဘိက္ခုနီသာသနာဆိုပြီးတော့ခွင့်ပြုပေးခဲ့တယ်เนาะအဲ့တော့အဲ့ဒီနေရာမှာဗာလဲဆိုတော့ဒီဘုရားရှင်ကိုရောမြတ်ကြီးရဲ့သူ့ရဲ့ပါရမီဖြစ်ပေမလို့ခွင့်ပြုပေးနေမဲ့သူကသူ့ရဲ့ institution မှာတိကျသတ်မှတ်ချက်ယဟန်တော်တွေနဲ့မတူတဲ့တိကျသတ်မှတ်ချက်ရှိပါတယ်။အဲ့ဒါကိုတော့ဂရုတာ၈ပါးလို့ခေါ်ပါတယ်နော်။ဒီနေ့မှာယဟန်ဖြစ်တဲ့နော်ယဟန်ယောက်ျားကိုစင်တာမဏိပဲဖြစ်ဖြစ်နော်ဥပဇင်းပဲဖြစ်ဖြစ်ဝါရောတရားရတဲ့ဘိက္ခုနီမသည်အယုဒေလေးမြတ်ပေးရမယ်ဆိုတာဒီဒါလေးကတော့ဂရုတာထဲမှာပါတာပေါ့နော်ဒါကတော့အဖို့မြတ်တယ်။တမပါဗျာ။အဲ့တော့ဒီဒါအောင်ပြန်ပြောပြမယ်ပြန်ပြောကြမယ်ဆိုလို့ရှိရင်တော့ဒီ political point of view ကနေဒီ script fight တွေကိုပြန်ကြည့်တဲ့အခါအဲ့ဒီမှာရတော်ရရာတို့ရဲ့စိတ်နှလုံးသားကလည်းတင်းခံမထားဘူးပေါ့နော်တင်းခံမထားဘူးဆိုတော့ဘုရားရှင်ကိုရောမြတ်ကြီးကဂရုတာ၈ပါးကိုလိုက်နာခြင်းတုန်းကဒီဘိက္ခုနီသာသနာကိုခွင့်ပြုမယ်ဆိုတဲ့အခါမှာဒီရတော်ရရာတို့မိရွေးတော်ဂေါရမီတို့ကလည်းဘုရားရှင်ကိုရောမြတ်ကြီးရဲ့ဒီဝီနည်းစည်းကမ်းထဲမှာလိုက်နာခြင်းတုန်းပြကြတယ်အဲ့ဒီဘိုင်းကတစ်ချက်ကပြန်စဉ်းစားပြရမှာကကျတို့တိုင်းပြည်မှာဒီတိုင်းသားညီကိုမောင်နှမတွေရဲ့နောက်ပြီးတော့မှလူမျိုးစုခေါင်းဆောင်တွေကလည်းတချို့ကိစ္စတွေမှာအဲတအားကြီးတင်းကံမထားဘဲနဲ့ဒီ festival ဖြစ်တဲ့เนาะအရွေးတစ်ခုကိုရွေးဖို့အတွက်ပူးပေါင်းပါဝင်ဖို့လိုတယ်ဆိုတာလေးလည်းဒါလေးတည်းတစ်ခုတိုက်တွန်းလို့နောက်ပြီးတော့ဒီဘက်မှာအစိုးရဖြစ်လာရမယ့်ပုံကိုယ်တွေကလည်းငါတို့တော့အစိုးရဖြစ်လာပြီငါတို့ထင်ရလုံးမယ်ဆိုတာမျိုးကိုသွားလို့မရအဲ့တော့ကြံခဲ့တဲ့ဒီပါတီတွေတိုင်းရင်းသားဆောင်တွေလူမျိုးစုခေါင်းဆောင်တွေကိုခဏတွေကဒီရတော်ရရာတို့နော်မိတွေတော်ဂေါရမီတို့ကိုသာသနာတော်တွေကိုဝင်ခွင့်ပေးခဲ့သူသဘောထားကြီးကြီးနဲ့နော်လက်တွဲပြီးတော့မှခေါ်ယူပြီးတန်တရာကနေလွတ်မြောက်စေတယ်လို့အားလုံးကိုလည်းဒီမြန်မာပြည်မှာကြုံတွေ့နေရတဲ့ပြည်တွင်းစစ်ကြောင့်ကြုံတွေ့နေရတဲ့ဒုက္ခတွေစားဝတ်နေရေးဆင်မပြေမှုကြောင့်ကြုံတွေ့နေရတဲ့ဒုက္ခတွေနောက်ပြီးတော့မှချင်းချင်းတွေသဘောထားမညီမျှလို့ conflict လို့ခေါ်တဲ့ပဋိပက္ခတွေဖြစ်နေတာနေလွတ်မြောက်လာအောင်ကဲထုတ်ပြရမှာကဒီအစိုးရအသည့်ဖွဲ့လာရမယ့်ပုံကိုယ်တွေရဲ့လုပ်ငန်းတာဝန်ဖြစ်ပါအဲ့လိုကဲထုတ်ပေးနိုင်တယ်ဆိုရင်ဒါပြိဿာကလို့ခေါ်တဲ့နော်စွန့်လွတ်ခြင်းကုညီခြင်းရိုင်းပယ်ခြင်းနောက်ပါရမီမြောက်တဲ့ကုစုတူပရမတ္ထပါရမီမြောက်တဲ့နော်နိုင်ငံရေးသိက္ခာပဲကိုရွေ့ရှားသွားနိုင်မှာဖြစ်ပါတယ်ဒါကတော့အံဖုံးမြတ်ကြီးတင်ပါဗျာအဲ့ဒီတော့အရှင်ဘုရားတပည့်တော်တို့ကဒီဂိယူနာတရားတွေပါဒါထဲသွင်းစဉ်းစားဆောင်ရွက်ကြဖို့ဆိုတဲ့အခါမျိုးတွေမှာတပည့်တော်အစင်ကျင်မိတာတွေကအရှင်ဘုရားအဲတပည့်တော်တို့ရဲ့ဒါဇတ်တော်တွေထဲမှာဒါဟိုတပည့်တော်တို့ရဲ့ဟိုတကယ်ရာဇဝင်လူဆိုးကြီးတွေပေါ့ဘုရားအဲအင်္ဂုလိမာလာတို့ဒါကတော့ဒါဘုရားရဲ့ဒီတပည့်တော်တို့ဒီလက်ထဟိုသာသနာမှာ
တွေ့ကြုံခဲ့ရတဲ့ဟိုတပည့်တော်တို့ရဲ့တပည့်တော်တို့ငမိုက်သားပေါ့ဗျာအဲ့လိုတော်ဘုံကြီးပေါ့ဗျာဆိုတော့သူတို့တွေပြီးတဲ့အခါမှာအလောင်းတော်ဘဝတော်ဆိုလို့ရှိရင်လေပောရိသတတို့လိုမျိုးတွေပေါ့နော်ဆရာပြဒီလိုတကယ်အဲလူမိုက်ကြီးတွေကိုပေါ့ဆရာပြတပည့်တော်တို့ရဲ့ဖျားရှင်နဲ့အလောင်းတော်ဘဝတွေမှာသူတို့ကိုဆရာပြထိတ်တိုက်အနေမျိုးနဲ့ဟိုဟိုတကိုးပြားလေးတွေပြပြီးတဲ့အခါမှာသူတို့ကိုချွတ်လို့ရခဲ့တော်မူတာလားသူ့ရဲ့ဂယုဏမေတ္တာတွေနဲ့ချွတ်လို့ကျွတ်ခဲ့တာလားပေါ့ဆရာပြဒီဟာအပေါ်မှာလည်းတပည့်တော်တို့အင်မတန်ဒါစင်ကျင်ပွေရာမေခွန်းလေးတွေဖြစ်လာတော့အဲ့ဒါလေးတွေကိုလည်းတပည့်တော်တို့ကိုဟိုလမ်းညွန်မိန့်ကြားပေးတော်မူပါအောင်ဖေဟာဒီမှာဟောကြတကတော့ဒီဒီအပိုင်းမှာတော့နှစ်ပိုင်းပြောကြတာပေါ့နော်မောရိတာတော့ဆိုလူသားစားဘယင်အကြောင်းသူတို့ရှေ့မှာလည်းပြောခဲ့ပြီးပြီ။ဒီမှာလူသားစားတဲ့အတွက်တိုင်းပြည်ကနေမှနှင်ထုတ်လိုက်တဲ့အတွက်ဒီယတနာကိုသူမစွန့်လွတ်နိုင်တဲ့အခါမှာကျတော့ဒီမှာလူသားစားဘယင်ကြီးဖြစ်နေသူရှင်တန်ရတာပေါ့နော်။ဒီမှာတခါတခါမှဒီတတ်မဲ့မှုဆိုတာအမတမဆိုးပါတယ်။နိုင်ငံရေးအာဏာပေါ်မှာတတ်မဲ့တာပဲဖြစ်ဖြစ်ပါတီတစ်ခုရဲ့အာဏာပေါ်မှာတတ်မဲ့တာပဲဖြစ်ဖြစ်ကိုယ့်ရဲ့လွှမ်းမိုးမှုတွေနော်ကြီးစိုးခြင်းလို့တတ်မဲ့တာပဲဖြစ်ဖြစ်အဲ့ဒါတွေဟာဒီဒုက္ခရောက်စေပါတယ်နော်တကယ်လို့သာရင်ဒါပောရိတာရကနော်လူသားစားတာကိုစွန့်လွတ်ပြီးတိုင်းပြည်ကိုသူအုပ်ချုပ်သွားမယ်ဆိုရင်ဒါတိုင်းပြည်နိုင်ငံတော်အတွက်ကဘာကြီးအတွက်ဒုက္ခမရောက်ဘူးပေါ့အဲ့တော့အဲ့ဒါထားလိုက်တော့သူ့ကိုဒီခြေချွတ်စေတဲ့ပုဂ္ဂိုလ်ကလည်းဘုရားအလောင်းဖြစ်တဲ့မဟာသုဒ္ဓသောမမင်းနော်အဲ့တော့မဟာသုဒ္ဓသောမမင်းနဲ့သူနဲ့ကဒီငယ်တငယ်ချင်းဖြစ်တယ်တက္ကသိုလ်မှာပညာသင်ကြတဲ့အချိန်မှာတငယ်ချင်းဖြစ်ခဲ့တယ်သူတည်းလည်းဉာဏ်ပညာကြီးတယ်ဆိုတဲ့အပေါ်မှာဒီမဟာသုဒ္ဓသောမမင်းကမေတ္တာတွေကရုဏာတွေနဲ့သူ့ကိုနော်ဓမ္မရည်အေးတွေတိုက်ကြွေးပေးခဲ့တဲ့အတွက်ကြောင့်မလို့သူ့ရဲ့ဒီလူသားစားတာကိုစွန့်လွတ်ပြီးတော့မှဒါ sacrifice လုပ်လိုက်တာပေါ့သူအမတာမတတ်မဲ့တဲ့လူသားစားခြင်းကိုမဟာသုဒ္ဓသောမမင်းတည်းဟူသောပညာရှိဖရာအလောင်းရောက်မှုဒီလူသားစားပေါ်ရိတာရကသူပြောင်းလဲသွားတယ်အဲ့တော့အဲ့ဒီနေရာမှာဦးဇင်းတို့ဘာကိုသင်္ကန်းစာယူရမလဲဆိုတော့မေတ္တာကိုအခြေခံသောပညာကိုအခြေခံသောကရုဏာကိုအခြေခံသောမြန်မာနိုင်ငံတော်ကြီးဖြစ်ဖို့လိုတာပေါ့နော်တယောက်နဲ့တယောက်ဘက်ပြိုင်နေကြတယ်မြန်မာ့ခေတ်မှာဥပဒေတွေကတမျိုးထုတ်ချင်းသလိုထုတ်နော် UEC ကလည်းထုတ်ချင်းသလိုထုတ်ရမရင်းနဲ့အားသာဝန်ကြီးဌာနကိုဗစ်ထိန်းချုပ်ရေးကလည်းထုတ်ချင်းသလိုထုတ်အဲပါတီတွေကလည်းလှုပ်ချင်းသလိုလှုပ်ဆိုတဲ့အခင်းကျင်းတွေကဒါတိုင်းပြည်မှာကောင်းတဲ့အလားအလာတွေမဟုတ်ဘူးပေါ့နော်တယ်မအဲအဲ့လိုအပိုင်းကဏ္ဍတွေမှာဒီပညာရှိသူတော်ကောင်းတွေကပြောဆိုထောက်ပြလာတဲ့ခါမှမြတ်တာကိုအခြေခံလာရင်ပြောင်းလဲကြဖို့လိုတယ်ဆိုတဲ့ဒီအချက်ကလည်းဒါကိုကဖုံးပြပြောသွားတဲ့အချက်ကိုဦးစင်းကပြန်ပြီးဆွေးနွေးပါတယ်တမနောက်ဒုတိယအချက်ကတော့ဒီအင်္ဂုလိမာလလောင်းလျာပေါ့အင်္ဂုလိမာလလောင်းလျာကြီးကနော်နောက်ဆုံးမိခင်ကိုပါတတ်တော်မဲ့လက်ညှိုးဖြတ်ဖို့အတွက်အခြေအနေရှိတဲ့အခါကာလမှာဒီပြစ္ဆာန်တရိယကံလို့ခေါ်တဲ့အမိဖကိုတတ်တယ်အဖေကိုတတ်တယ်အမေကိုတတ်တယ်ဘုရားရဟန္တာကိုသွေးသိမ်းရှင်အောင်လုပ်တယ်အစရှိတဲ့ဒီလိုအမတာမကြီးလေးတဲ့အဖြစ်ကြီးကိုမကျွလွန်စေခြင်းနဲ့အတွက်ဘုရားကမဟာကရုဏာတော်ပေါ့နော်ဘယ်သူနဲ့မှမတူတဲ့မဟာကရုဏာတော်နဲ့ဒီအင်္ဂုလိမာလာကြီးကိုချီချွတ်ခဲ့တယ်အဲ့တော့အဲ့လိုချီချွတ်ခဲ့တဲ့အချိန်မှာဘုရားရှင်ကိုရောမြတ်ကြီးကဒီသူ့ရဲ့တကိုးတွေအဋ္ဌိပတ်တွေကိုတုံးသလားဆိုတော့နဲတုံးခဲ့ပါတယ်ဘယ်လိုတုံးသလဲဆိုတော့ဒီအင်္ဂုလိမာလာရှိတဲ့နေရာမှာသူတောင်ကုန်းတစ်ခုဖန်ကြီးလိုက်ပြီးတော့မှဘုရားရက်နေတယ်အင်္ဂုလိမာလာကြီးကိုသူ့မြီအောင်လိုက်အောင်ပြေးစေတယ်ပေါ့ပြေးစေတဲ့အခါမှာဒီတောင်ကုန်းကိုပတ်ပြီးတော့ပြေးအင်္ဂုလိမာလာကြီးကမောဆို့သွားတဲ့အချိန်ကျမှဘုရားကအဲပြန်ပြီးတော့မှသူ့ကိုတရားပြန်ဟောတယ်ပေါ့အဲဒီအချိန်မှာအင်္ဂုလိမာလာကယဟန်ကြီးတရားရန်တာမဲနဲ့ပြေးနေတဲ့ရက်တော့ဆိုလိုပြောတဲ့အခါမှာငါရက်နေတာကြာပြီငါတန်ត្រာတွေကနေလွတ်မြောက်နေတာကြာပြီမင်းသာလျင်တပြေးတည်းပြေးနေရတယ်တန်ត្រာတွေမှလည်းပြေးနေရတော့အခုလည်းပြေးနေရတော့ဆိုတဲ့အခါမှာအဲဒီတရားနဲ့ဒါဘုရားနဲ့ဒယာလုံးအပြန်ပြန်လန်လန်ပြောကြတဲ့အခါမှာဘုရားရှင်ကိုရောမြတ်ကြီးကဒီအင်္ဂုလိမာလာဆိုတဲ့လက်ညှိုးပေါင်းတစ်ထောင်ဖြတ်ပြီးတော့မှတတ်ဖြတ်နေတဲ့ဆိုးဆွားနေတဲ့နော်လူယုံမာကြီးကိုမေတ္တာတော်အပြည့်မဟာကရုဏာတော်နဲ့ခြေချွတ်တော်မူခဲ့တာအဲ့တော့ဒီနေရာမှာဦးဇင်းတို့ပြန်သုံးသပ်ရင်တိုင်းပြည်နိုင်ငံမှာအစိုးရဖွဲ့လာကြမဲ့ပုဂ္ဂိုလ်တွေနိုင်ငံကိုအုပ်ချုပ်ကြမဲ့ပုဂ္ဂိုလ်တွေကနော်ဒီဘလောက်ပဲတိုင်းပြည်မှာပြစ်တင်ခဲ့ဝေခံခဲ့ရှုံချခဲ့မြို့တော်ဘွဲကာလမှာသူတို့ဝေဘာနာတွေရှိမယ်ရှုံချတာတွေရှိမယ်ပြောတာဆိုတာတွေရှိမယ်ထောက်ပြခဲ့တာတွေရှိမယ်အဲ့ဒီထောက်ပြခဲ့တဲ့ဝေဖန်ခဲ့တဲ့ပြောဆိုခဲ့တဲ့ဟာတွေကိုအစိုးရဖွဲ့လာပြီးအစိုးရဖြစ်လာပြီးဆိုတာနဲ့ဒီလူတွေအားလုံးတန်း90ကျော်သောပြည်သူတွေဟာငါတို့နိုင်ငံသားတွေဖြစ်တယ်။ဒါကြောင့်မို့သူကမဟာကရုဏာတော်နဲ့အဲ့ဒီရှင်ပြိုင်ခဲ့တဲ့ပုဂ္ဂိုလ်တွေဘယ်ပါတီပဲဖြစ်ဖြစ်ဘယ်အဖွဲ့အစည်းပဲဖြစ်ဖြစ်နော်ရန်သူပဲဖြစ်ဖြစ်
ဘုရားမှာတိုင်းပြည်မှာအခုနော်အကျန်းဖက်ဖွဲ့စည်းလို့ကျင်ညာထားတဲ့နော်အေအေလိုတပ်ဖွဲ့တွေဟိုဘက်ဖြစ်ဖြစ်စုစည်းပြီးတော့မှမဟာကရုဏာတော်နဲ့ခွင့်တော်ပြီးတော့မှတိုင်းပြည်နိုင်ငံတော်ကြီးရဲ့ငြိမ်းချမ်းရေးတိဆောက်ရေးဒီမိုကရက်တစ်ဆင်တန်ရေးနဲ့ကျွယ်ဝချမ်းသာတဲ့နိုင်ငံတော်ကြီးဖြစ်အောင်သွားဖို့ရာအတွက်တိုင်းပြည်အုပ်ချုပ်ကြမဲ့လူတွေမှာဒီမှာကရုဏာကဲ့သို့မေတ္တာတရားတွေအခြေခံတဲ့ကျင်နာတတ်တဲ့နှလုံးသားတွေပြောင်းပေးကြပါလို့ဦးစင်းကအထူးတိုက်တွန်းပါတယ်တကားတော့အောင်ဖုံးမြတ်ကြီးတင်မဗျာအဲ့ဒီတော့ရှင်ဗျာတပီတော်တို့ရဲ့ဟိုတပီတော်တို့လိုဒီငမိုက်သားတွေပေါ်ရှင်ဗျာအဲ့လိုအင်ဂူလီမာလာတို့လိုဒီတော်ဘုံကြီးလုံလုံပေါ့နော်အဲ့လိုပုံကိုယ်တွေလူသားတွေကလည်းတပီတော်တို့ရှင်မာအင်မတန်များပြားလာပါတယ်ဗျာအဲ့ဒီတော့အဲ့ဒီလိုမျိုးဒါဘုရားရှင်ကိုတော်မြတ်ရဲ့မေတ္တာဂယုဏတွေနဲ့အဲ့လိုဟောကြားတော်မူချိန်မှာပေါ့နော်chance အနေနဲ့ပေါ့เนาะဒါအခွင့်ဟိုအခွင့်ရေးတစ်ခုအနေနဲ့ဒီကောင်းနိုင်တယ်ဆိုတော့အမျော်လင့်ချက်မျိုးနဲ့ဒါဟိုမေတ္တာဟိုဂယုဏတွေကိုဖះရှင်ကဒါဟိုရှိခဲ့တာမျိုးလဲတပည့်တော်တို့ယူဆပါတယ်ဗျာအဲ့ဒီအချိန်မှာဒီကာယကံရှင်ဖြစ်တဲ့တပည့်တော်တို့ကိုယ်တိုင်ကအဲ့ဒီလိုအမိုင်းအမောင်နေနဲ့တပည့်တော်တို့ဒီပစ္စကတ်အခြေအနေမျိုးလို့ဟာမျိုးမှာဆိုရင်အာနာဒီမြဲရေးလို့မျိုးကိုယ်ဖွဲ့စည်းအတွက်ဆိုတာမျိုးတွေနဲ့ဒီအခြေခံဥပဒေမျိုးကိုခံကြုတ်လုတ်ပြီးတဲ့အခါမှာဆောင်ရွက်နေတဲ့အနေထားမျိုးတွေအပေါ်မှာအရှင်ဘုရားတပည့်တော်တို့ရဲ့ဒီတက်မတော်ခေါင်းဆောင်တွေလိုမျိုးကပါဒါတွေမှာအမြင်မှန်တွေရပြီးတဲ့အခါမှာအင်္ဂုလိမာလာလို့ပေါ်အရှင်ဘုရားလူသားတွေကိုအကျိုးပြုတဲ့အတိုင်းနိုင်ငံတော်ကိုအကျိုးပြုတဲ့တပည့်တော်တို့လူသားတွေရဲ့ဒါဟိုဗုဒ္ဓဘာသာတတ်ဝင်ယုံကြည်သူတွေအတွက်ဆိုလို့ချင်းဒီကလေးမီးဖွားချိန်လိုဟာမျိုးမှာအင်မတန်အစွမ်းထက်လာတဲ့အင်္ဂုလိမာလာတုတ်လိုမျိုးအထိတောင်မှာအဲ့ဒီတော်ဘုံကြီးဟာဒါဂါထာမျိုးကိုဒါဟိုရှိဟိုအဲ့လိုမျိုးနဲ့တောင်လူသားအကျိုးပြုတွေပြုနိုင်ခဲ့တဲ့တာရကတွေအပေါ်မှာဆိုရောအရှင်ဘုရားတပည့်တော်တို့လူငမိုက်သားဒီတော်ဘုံဖြစ်နေရတဲ့ဘဝမျိုးတွေရောက်နေကြတဲ့သူတွေကိုလည်းအရှင်ဘုရားလမ်းညွန်မိန့်ကြားတော်မူပါအောင်ဘုရားမိန့်ကြားတော်မူပေးပါအောင်ဘုရားတင်ပါတော့ကကြီးတဲ့မှာဒုက္ခရင်အမိုက်ဆိုတာမရှိပါဘူးတကားတော့နော်တင်ပါအဲ့တော့အမိုက်ကိုတောင်မှကျွန်တော်တွေကပြန်ပြီးတော့မှဒါတွေကို recycle လုပ်လို့ရှိရင်တာမိုးရှိသေးတာပဲတမလူသားဆိုတဲ့တဝါဒီမှာသူတို့မှာယုတ်တရားရောစိတ်တရားရောရှိတယ်။ဆင်ញင်နိုင်တဲ့နှလုံးသားတွေရှိကြ။အဲ့ဒီလူတွေကိုကြည်ကျက်မြင့်မြတ်တဲ့နော်ကရုဏာတရားတွေမေတ္တာတရားတွေနဲ့ချီးကပ်ပြီးတော့မှအခြေရှာကြဖို့ပြန်။အဲ့တော့ဒီနေရာမှာတကားတော့မေးတဲ့အမေးပါ။တမအင်္ဂုလိမာလာကြီးလိုသိုးသွားနေတဲ့ပုံပုံတွေနော်တပည့်ညွတ်ဘုရားရှင်ကိုရောမြတ်ကြီးနဲ့တွေ့တဲ့အခါမှာမေတ္တာတတ်တွေရရှိပြီးတော့မှဒီယဟန်ဖြစ်သွားတယ်။ယဟန်ဖြစ်သွားတဲ့အခါမှာတရားကျင့်ကြံအားထုတ်ပြီးယန္တာမထေမြတ်ကြီးဖြစ်သွားတဲ့အချိန်ထိအောင်ဒီလူတို့ကအင်္ဂုလိမာလာတာရင်ဒုတ်တွေနဲ့ပေါက်ဂဲတွေနဲ့ပေါက်ဒီလိုမျိုးကိုခံစားခဲ့ရပါအဲ့ချိန်မှာဘုရားရှင်ကိုရောမြတ်ကြီးကထပ်ပြီးတော့မှဖြေသေးတစ်ခုပေးပါနော်အင်္ဂုလိမာလာမိမပွားတဲ့နဲ့မျိုးသမီးတွေကိုဒီပေးတော်ကိုရွတ်ဖတ်ပေးခြင်းအပြင်မျိုးသမီးတွေကဆော့ဆော့ရှူရှူမိပွားနိုင်တဲ့နော်ဒါဆေးပညာရှင်ကြီးတနည်းအားဖြင့်ပြောရင်တော့သေးပညာရှင်ကြီးတမီးဖြစ်သွားတာပေါ့နော်အဲ့ဒီအချိန်မှာပြန်ပြီးတော့မှလူတွေကအမြင်ကြည်လာပြီးတော့မှအင်္ဂုလိမာလာပေါ်မှာတံမိုးထားလာကြတဲ့ဆံကိုကျွတ်တို့နှလုံးမူပြီးတော့မှတိုင်းပြည်မှာဦးစင်းကဒီပရိသတ်ကနေပတ်သက်လို့အကြံပြုချင်တာလေးပေါ့နော်ဦးစင်းတို့တိုင်းပြည်မှာကဒီဘာတွေတွေ့ရလဲဆိုတော့ဒီ religious threat လို့ခေါ်တဲ့ဘာသာရေးပြိပက္ခထောင်ချောက်တွေရှိတယ်ပေါ့နော်အဲ့ဒီဘာသာရေးပြိပက္ခထောင်ချောက်တွေကိုပရိသတ်ကအဖြစ်နဲ့ sacrifice ဆွန့်လွတ်လိုက်ကြပါနော်ဘာသာရေးနဲ့လူမျိုးရေးတွေနဲ့ဒီတိုင်းသူပြည်သားတွေရဲ့ဒီအာဏာတည်မြဲရေးအတွက်ကြိုးစားနေကြတဲ့အချက်ကလည်းစွန့်လွတ်ပေးဖို့ပြိဿကလုပ်ကြဖို့အတွက်ဦးစင်းကတခုတားတိုက်တွန်းအကြံပြုတယ်ပေါ့နော်နောက်တစ်ခုကဒီ political threat လို့ခေါ်တဲ့နိုင်ငံရေးထောင်ချောက်နိုင်ငံရေးထောင်ချောက်ဆိုတာကဒီမိမိတို့ရဲ့အာဏာတည်မြဲရေးမိမိတို့အဖွဲ့အစည်းကြီးထွားရေးမိမိတို့ရဲ့ institution ပို့ပြီးတော့မှအာဏာလက်မလွတ်ရရေးဆိုတဲ့ပုံမှန်မူတည်ပြီးတော့မှနည်းမျိုးစုံနဲ့ဒီဖာနီတိဆောက်ထားတဲ့ဒီ political track လို့ခေါ်တဲ့နိုင်ငံရေးထောင်ချောက်တွေပေါ့နော်အဲ့ဒါတွေကို sacrifice လုပ်ပါခဏတည်းကအင်္ဂုလိမာလာကြီးလူတက်နေတာကနေပြီးတော့မှစွန့်လွတ်လိုက်ပြီးတော့မှသူတို့ကောင်းတရားတွေပွားများကြင်ကြံအားထုတ်ပြီးတော့မှသူတကယ်တမ်းသူတို့ကောင်းတရားကိုကျင့်တဲ့အချိန်ခါကာလကျင့်ပြီးသွားတဲ့အချိန်ခါကာလမှာလူလူကလက်မခံနိုင်ဘူးဒါပေမဲ့ခဏတည်းကကောင်းတဲ့လုပ်ငန်းစဉ်တွေဖြစ်တဲ့ဒီမီးဖွားစင်နိုင်ဖို့ရအတွက်အင်္ဂုလိမာလာတုတ်တန်နေရွတ်ဖတ်ပေးတဲ့အခါမှာလူတို့ကပြောင်းလဲသွားကြတယ်လို့လူတို့တွေကလည်းပြောင်းလဲလာကြပါလိမ့်မယ်။နောက်တစ်ချက်ကပါလဲဆိုတာကြတော့ဒီဦးဇင်းတို့ဒီ Civil War Trap ပေါ့နော်ပြည်တွင်းစစ်တွေဖြစ်အောင်ပြည်တွင်းစစ်ပြည်ပခတ်တွေဖြစ်အောင်စီမံထားတဲ့ပြည်ပခတ်ထောင်ချောက်အဲ့ဒါတွေကိုလည်းစွန့်လွတ်ပါလို့ဦးဇင်းကဒါလေးအထူးတိုက်တွန်းလိုတာပေါ့နော်။ဒီပိုင်းမှာတော့တိုင်းရင်းသားလက်နက်ကင်ကောင်းဆောင်တွေရောမြန်မာတပ်မတော်ရောနောက်ပြီးတော့နိုင်ငံတော်အစိုးရရောကိုဒီပြည်တွင်းစစ်ဆိုတဲ့ထောင်ချောက်ကြီးကကျွတ်တို့ဘလောက်ကြာသွားပြီလဲဆိုတော့
နှစ်ပေါင်း90ကျော်ကြာခဲ့ပါเนาะအဲ့နှစ်ပေါင်း90ကျော်ကြာခဲ့တဲ့ဟာတွေကိုကျွန်တော်ဘာလို့ရမှာလဲဗုဒ္ဓဓမ္မရှုတော်ကဒီ Bodhi perspective on political discrepancy လို့ခေါ်တဲ့ဆွလို့ချင်းဆိုတဲ့အပိုင်းကဏ္ဍမှာဒီပြည်တွင်းစစ်တွေကိုဆွလို့ဖို့အတွက်တမတော်ကြီးမှပဲတာဝန်ရှိတာမဟုတ်ဘူးအစိုးရမှလည်းတာဝန်ရှိတယ်တမတော်မှလည်းမြမတ်တမတော်မှလည်းတာဝန်ရှိတယ်တိုင်းရင်းသားလက်နက်ကိုင်တွေကလည်းတာဝန်ရှိတယ်အဲ့ဒီပြည်တွင်းစစ်တွေကိုဆွန့်လွတ်ဖို့တဲ့เนาะဒီထောင်ချောက်ကနေဆွန့်လွတ်ဖို့ရာအတွက်အားလုံးကဒါတွေကိုကျွတ်တို့တွေပြိဿကဖြစ်အောင်ပြောင်းလဲကြပါမယ်နောက်တစ်ခုကဒီ national ပေါ့เนาะ natural resources trust ဟောတာပေါ့ natural resources trust ဆိုတာဘာပြောလဲဆိုတော့တိုင်းပြည်ရဲ့သဘာဝတရားစာတတ်ဒီထောင်ချောက်ကြီးပေါ့ဦးဇင်းတို့တိုင်းပြည်ကိုကမ္ဘာပညာရှင်တွေကပြောကြတယ်ဒီဘာပြောကြတယ်လဲဆိုတော့တရားစာတတ်ကျင်းစာတင်သောနိုင်ငံမြန်မာပြည်ကတရားစာတတွေရေရင်းမြစ်တွေရှိတယ်တစ်တော်တွေရှိတယ်မြစ်ချောင်းတွေရှိတယ်အဲနောက်ပြီးတော့မှကြောက်တံပရများတွေရှိတယ်တတ်ထုတွေရှိတယ်ပေါ့အဲ့ဒီဒီတရားစာတထောင်ချောက်ဆိုတဲ့ဒီအကျိုးစီးပွားတွေပေါ်မှာနော်ခဏနေရပြည်တွင်းစစ်တွေဖြစ်နေကြတာရှိတယ်နယ်မြေခွဲဝေမှုကြောင့်မလို့ဒါတွေကိုပိုင်ဆိုင်ပြီးအသုံးချခြင်းကြတာတွေရှိတယ်ပေါ့အဲ့လိုတရားစာတထောင်ချောက်ကနေပြီးမှလည်းလွတ်မြောက်ပြီးတော့မှတိုင်းပြည်ရဲ့တကယ်ဒီ human capital လို့ခေါ်တဲ့လူစွာရင်းမြစ်တွေဖွံ့ဖြိုးတိုးတက်ပြီးတော့မှပညာအခြေခံပြီးတော့မှဒန်းတို့ညီမြတဲ့နိုင်ငံတော်ကြီးဖြစ်အောင်သူတို့တွေကဒီထောင်ချောက်တွေကိုစွန့်လွတ်ဖို့လည်းလိုအပ်ပါတယ်ဒါဆိုရင်ဗုဒ္ဓဓမ္မရှုတော်ကလာတဲ့ပြိဿာကဖြစ်ပါတယ်နောက်တစ်ချက်ကဘာရှိသေးလဲဆိုတဲ့အခါကျတော့ landlock country with bad neighbor ပေါ့နော် landlock country with the bad neighbor ဆိုတာကအိမ်ကြီးချင်းစိုးနိုင်ငံတွေရဲ့ထောင်ချောက်နော်အိမ်ကြီးစိုးအိမ်ကြီးချင်းဒီနိုင်ငံတွေကနေပြီးတော့မှဆိုးွားတဲ့ဒီအိမ်ကြီးချင်းတွေကညီမပြည်ကိုထောင်ချောက်တစ်ဖွဲစီမံဖန်ပြီးပေးတဲ့အပိုင်းကဏ္ဍတွေကလည်းဖြတ်တောက်ပြရမှာပဲဖြစ်ပါတယ်။အဲ့တော့အိမ်ကြီးချင်းနိုင်ငံတွေကိုသူကအရေးပါခွင့်တော့ပေးရမယ်။ဒါပေမဲ့အရာမရောက်စင်နဲ့နော်။အရေးပါခွင့်ပေးအရာမရောက်စင်နဲ့အခုကညီမပြည်မှာကဒီအိမ်ကြီးချင်းတွေကအရာရောက်နေတဲ့ပြဿနာရှိဘူးနော်။အဲ့ဒါတွေကိုလည်းစွန့်လွတ်ရပါမယ်။တကယ်တကယ်တိုင်းပြည်နိုင်ငံရဲ့ဒီငြိမ်းချမ်းသာရတဲ့နိုင်ငံဒီမိုကရက်တစ်နိုင်ငံဖက်ဒရယ်နိုင်ငံကိုသွားမယ်ဆိုရင်ဒီအိမ်ကြီးချင်းစိုးနိုင်ငံတွေကနေပြီးတော့မှမြန်မာနိုင်ငံကိုဝင်ရောက်ပြီးတော့မှเนาะအရာလဲရောက်တယ်အရေးလဲပါတယ်ဆိုတော့နှစ်ချက်ကနေပြီးတော့အဲသူတို့ကိုအရာမရောက်ဘဲနဲ့အရေးပါခွင့်လေးเนาะဒီလိုခွင့်ပြုပေးပြီးတော့မှဒီ1954ခုနှစ်ဗန်တောင်းညီလာခံမှာဆုံးဖြတ်ခဲ့ကြတယ်လက်မှတ်ရေးထိုးခဲ့ကြသလိုဗဲမလိုက်အယူဝါဒဝင်ရောက်မဆော့ဖက်တဲ့အယူဝါဒပြည်တွင်းရေးကိုဝင်ရောက်မဆော့ဖက်တဲ့နဲ့เนาะချွေလိုင်းတို့now jawaharlal nehru lo now နိုင်ငံတော်ဝန်ကြီးချုပ်ဦးနှုတို့28နိုင်ငံလက်မှတ်ထိုးခဲ့တဲ့ဘဲမလိုက်မူဝါဒနဲ့ညီပြည်တွင်းရေးကိုဝင်ရောက်မဆော့ဖက်ပဲနဲ့ဒီအိမ်ကြီးချင်းစိုးနိုင်ငံတွေရဲ့เนาะဒီဆိုးွားတဲ့အိမ်ကြီးချင်းနိုင်ငံတွေရဲ့ထောင်ချောက်ကနေလွတ်မြောက်အောင်အရေးပါပါစေသူတို့ကိုအရာရောက်ခွင့်တွေဝင်ရောက်ဆော့ဖက်ပြီးတော့မှဆောင်ရွက်ခွင့်တွေမပေးဘဲနဲ့ဒါတွေအနေနဲ့လွတ်မြောက်အောင်ပြိဿကကိုကျွတ်နိုင်ငံတော်ကြီးကကြိုးစားကြမှာဖြစ်ပါတယ်ဒါတော့ကိုဟာပုံပြရည်တမနောက်တစ်ချက်လေးကတော့ဒီစီမံအုပ်ချုပ်မှုညံပြင်းတဲ့ထောင်ချောက်ပေါ့နော်ဘက်ဂါဗာနင်းသက်ထရက်လို့ခေါ်ပါတယ်နော်ဘက်ဂါဗာနင်းဖက်ဆိုတာကဒီစီမံခံွဲအုပ်ချုပ်တဲ့ညံပြင်းတဲ့ထောင်ချောက်ကျွတ်ရရဲ့တိုင်းပြည်မှာကဒီတိုင်းပြည်ကိုဂါဗာနင်းလုပ်တဲ့စနစ်ဒီနောက်မန်နေဂျမန့်လုပ်တဲ့စနစ်ဒီကခေတ်ဆက်ဆက်မှာအများအားအဲရာတွေရှိပါအဲ့ဒီအဲရာတွေကပြီးခဲ့တဲ့ဦးသိန်းစိန်အစိုးရလက်ထက်မှာလည်းရှိခဲ့သလိုဒီ9နှစ်2015ရဲ့နောက်ပိုင်းမှာလည်းဒီစီမံခန့်ခွဲမှုအဲဒါတွေကတိုင်းပြည်မှာအများကြီးကြုံတွေ့ရပါအဲဒီလိုစနစ်တည်းရဲ့ထောင်ချောက်တည်းကနေမှလည်းလွတ်မြောက်အောင်ပြိဿာကလုပ်ကြเนาะအဲတော့ဒီလိုဆောင်ရွက်နိုင်မယ်ဆိုရင်ခဏနေကပြောသလိုအင်္ဂုလိမာလာကြီးလို့เนาะမေတ္တာကရုဏာတွေနဲ့ဘုရားရှင်ကိုရောမြတ်ကြီးကခြေချွတ်လိုက်တဲ့ဓမ္မတရားတွေဟောကြားပေးလိုက်တဲ့အခါမှာအင်္ဂုလိမာလာလို့ကျွတ်တန်းဝင်သွားသလိုအခုဦးဇင်းပြောခဲ့တဲ့ဒီထောင်ချောက်ခုနှစ်ခုเนาะဘာသာရေးနဲ့ပတ်သက်ပြီးတော့မှလူမျိုးရေးနဲ့ဖြစ်တဲ့ထောင်ချောက်တည်းနောက်နိုင်ငံရေးရဒီ political point ရစီမံထားတဲ့ထောင်ချောက်တွေနောက်ပြီးတော့မှစီမံအုပ်ချုပ်မှုညံပြင်းတဲ့ထောင်ချောက်တွေနောက်အိန္ဒိယနိုင်ငံတွေရဲ့အရေးပါအရာရောက်ပြီးဝင်ရောက်ဆက်ဖက်တဲ့ထောင်ချောက်တွေသဘာဝတရားစတာအရင်းမြစ်တွေနဲ့နော်ပြဿနာတွေကိုဖန်တီးနေတဲ့ထောင်ချောက်တွေနောက်ပြီးတော့မှပြည်တွင်းစစ်လို့ခေါ်တဲ့ဒီ civil war trap လို့ခေါ်တဲ့ပြည်တွင်းစစ်ပဋိပက္ခထောင်ချောက်တွေကိုဗုဒ္ဓဓမ္မရှုထောင်ကနေပြီးဘာလို့ရမလဲဆိုရင်ပြိဿာကစွန့်လွတ်လိုက်ကြတာအဲ့ဒါတွေစွန့်လွတ်လိုက်ပြီးဆိုရင်ခဏနေကတန်တူညီမြဝါရတူညီတဲ့เนาะဦးမကွဲတမ်းမဲ့ပြတဲ့ပြည်ထောင်စုဖက်ဒရယ်နိုင်ငံတော်ကြီးကိုမကြခင်ရောက်ရှိတာနိုင်ပါလိမ့်မယ်။ဒါကြောင့်အထူးအကြံပြုပါရစေ။အဲ့ဒီအချက်တွေကိုဆွံ့လွတ်ပေးကြပါလို့တောင်းဝန်ရှိသူများကိုလည်းဦးစင်းက
Taidon nozo apa deh, kalau angkum jai. Tema biar jadi jila bare biar. Ayo sebiar debi doro da enguli malah tu ye. Debi ni ni daya liye da boleh dige buangan ni biar kama tungno sebiar tungno tungda lembjaro mubibu biar. Balu leh doro debi doro ga. Naga federal bidang zuzure yendu ingeu bo, no debi doro da. Mere pari ne dure nangai ayazuri, demro ayazuri, ni ne da muipua caya me, da emadai yeji le kalam yuri gule, da video ruwa jongtui ni jahre kalam yuri ma boh sebab video ru ye bidu luru surale midazu wen luwe di enguli malah dogu yupa caya rome ni tham yuri di mine gan wen ni jahre ni tham yuri gule video ru jongtui piadan ni jahro piya, adi ni daya li bayni ni ne soyo sebab video ru di taman boh video ru da kaping bing ngamai dari gule sebab ni ne อันนี้ตัวเย็นนี่ตายาลีบอนะดีอาลีอุลเลดวิโรโรไม่จับไปรอมุบังเปียใช่ไหมโอเคทุกการอีกใช่ไหมเออเอ็งกุลีมาลากาตัวมายาโกติสัสุใช่ไหมใช่ไหมเออโลกาเย็นมาเด็กขาดการจาระอุเซนโลกาดีพอเลติกเก็บป้ายงาจีดีเอ็งกุลีมาลากาตัวเย็นติสัตยาเจ้ามุลโลเนาะใช่ไหมดีมีมาพ่อไหนเนี่ยมีตัวมีดีกาเรื่องเรื่องกูมีพ่อไหนเนี่ยสุดละมายาโกติสัสุเรียกเก็บป่ะแต่ยังมุลโลอุเซนโลแต่พี่มาดีพอเลติกเก็บป้ายงาเบียจามเอสุโรชี ดินแดงก็ยิ่งสังเวียนใจเด็กปกุลีดินเสด็จชงยิ่งมุดเวสังเวียนใจเด็กปกุลีแต่ไม่ใช่ดีดันนุ่นยิ่งมีอุตวาจามเป็นปกุลีก็มาโน้ตการีกูเบียจามุลูแต่ว่าเมื่อมาเทศาลุงมากรีสตัวใดไม่ที่กูเบียเรสการีก็ที่จำบีจอมาจูรุลาร์เรกรุณาเสกีเมตตาเสกีกูชิคามีจอมาอุเซนุรีสังเวียนใจเมสุรุชินดาเอ็งกุลีบาลาทงนั่งลงมุบีจอมาเนาะตัวอย่างตัวต่างก็ดาวเวดีกาทับโฟกัสกับบาลีส อาเดียเนาะตัวเย่ส่วนอาเมียตาส่วนอากาที่มีพ่อเขาเกเรอยู่ที่มีดีกว่ามีพ่อรวยสิ่งลูกแต่ยังไงเนี่ยลุงยูรีพอมาเลยอินเกเรนแต่ยังไงกูชิดเนี่ยยังไงเราชิดเนี่ยสุรุษินที่อาลุงน้องยังไงอีดมาดีกาที่พอเราที่เก็บป้ายงานดีกาพี่ยามเลยสิโรมาโนติสารีเนี่ยแต่ยังไงดีกว่ามาชิกาพี่ยามาเพื่อนนารีกูพิชชาสิเนี่ยนารีกาท้องยาวมีสุงูส่งรถเด็ดหลังยาวกูตัวเมสุยินดา เดี๋ยวสัตย์ยาเยสวนอาจารย์มุยายากูยิ้มยาวสิเมลูดาลีอุเซงก์บริฟลีนิเวกเยาว์วันนี้ที่การรู้ความพมยาเดี๋ยวมาไอ้เรื่องเช่นแบบวิโรโรย์ดาบิดูเดียวเช่นสิอันนี้เนี่ยบอกเช่นแบบดาคุโรยูเกาเบกาลาลูมิโอริมากาดามิโอโซเนจ้าเมียบอกนอตลูอามิโอริเนเลมิโอโซดายูซาวมิอาโซเนเช่นแบบบิเรคามาบลูบลูริรอบเช่นตัวเมบลูบลูริมิโอเช่นตัวเมบาเช่นตัวเมสุเร ทำอยู่เรื่อยๆเลยที่วิโรจน์ได้เอ็มเดียมาได้ในงี้โลกาดูเนี่ยมาโอ้มีตรงจ้ามีด้วยนี่อะไรนี่ทำอยู่เรื่อยๆเลยสิลาวันเลยพี่อ่ะอันนี้เดี๋ยวมาเราเช่นพี่อ่ะวิโรจน์ทงโนบีเรียกมาพี่ว่าเมื่อส่วนนอดีเทวสุรามิโอเนี่ยชาวโอ้โอ้ยศูบีเรียกมาแต่ลุงมิโอได้พี่ตัวเม เสพนั้นเอาไปยังเอาตัวเมื่อสุดเลยยูซามิโอเรียบอกพี่อ่ะสุดแล้ววิโรจน์เลยคุณเลยสิเชื่อกันอุบลีสุราเลยดีเอาเทมาเวสิ่งนี้เลยนี่ทำอยู่บอกพี่อ่ะถ้าก็ถ้าเป็นเรื่องนี้ถ้าวิโรจน์มาหาสัญญาลุงมิโอตัววิโรจน์ดามงดังด้วยจ้ามงดังเอามาเวสิ่งนี้เลยนี่ทำอยู่บอกพี่อ่ะไอ้เนาะวิโรจน์นั่งงานได้ยาวเช่นสิ่งนี้เนี่ยอุเมฆลาอุเมฆลาเกมาเวสุวิโรจน์วิโรจน์ว่าลงลาโชว์พี่เลยกามาลงลายามาละก็คงกูเอาไป ดีเจ้าเดียมาไอ้ลูกมีโอคอรีกูเป็นวิโรจน์ว่ากูยงซาบีเรียกมาเป็นนิยามละทารีกูบลูมิโอมีอะไรวิโรจน์ว่าตบท้าบีเรียกมาพี่แดนจ้าอาบุมยาลูกอันนี้มันเลยสุราลีกูเลยวิโรจน์กูไม่จ้าบีรอมุบังพี่อะเลี้ยงจ้าไม่จ้าบีรอมุบังพี่อะเดี๋ยวมาโอเคทุกการอีกทุกการดีบริษัทนี้จะนั่งยืนสุดสาวมาคุณจิงกัดที่อัปเรียหันยาดีอาคุณบาร์รูเนาะยาดากุศิบาร์รู เดี๋ยวมนุษย์จะมาดัดดูเนาะเออดิลูเจ้าอย่างนี้ดารีดารีกูเจ้าหนูก็พอบีอาดีดารีข้ากันละขณะนี้เดี๋ยวว่าสุดเลยสกุลงาเนี่ยมาลุงยูริงเงี้ยลีดีก็ยินดีกันเลยสุดโต๊ะเนาะเกลียบว่าอะไรก็เจ้าหนูก็บ่าวเลยสุดอ่ะที่เจ้าหนูเนี่ยวันนี้ยินดีกูลงาเจ้าบีอาดีกูซีมาพันย์ยาเราติดพอจับเจ้ามาเออเจ้าบีสุดละก็ติดปัญญาเนี่ยอันนี้เรื่องดุริยาจารอที่ดูดีอาพอลัดดีกันรู้เบี้ยอะไรจานเนี่ยเจ้าจับเจ้ามาคุณเจ้าดี โบราณนี่จ้าทำไมในงานยิ่งสุดเลยสาวก้าแต่งดูปีดารีในงานดูในงานดารีแต่งดีโอชูจามเอ๋ปกุลีโอชูเซ่ปกุลี
ညမတမတော်ပါဝင်တိုင်းသားညီကောင်မောင်နှမတွေပြည်သူပြည်သားတွေကိုဒီအကြောက်တရားတွေကျင်းပြီးတော့မှဆင်ညာတရားတွေနဲ့နော်ဘဝကိုရှောက်လန်းပြီးတော့မှဒီပါတေယမန်ကန်တဲ့နေရာမှာတာမဝါစာတာမဝါစာမန်ကန်တက်မှတ်ပြီးတိုင်းရိုးပြည်ရိုးအတွက်ကိုပြောဆိုတဲ့နေရာမှာတစ်ဖက်ကလက်ခံအောင်ပြောနိုင်တဲ့ဒီချင်းတွေရှိတဲ့ဒီတရားလောကကြာပေါ့နော်ဖလာတကယ်ကွန်မြူနတီကောင်တစ်ခုကိုဖြစ်အောင်ဦးစဉ်ရေးသားတ
ဒီကောဆိုတဲ့ဟာကြီးကလွှမ်းမိုးခဲ့တာကအဲဦးဇင်းတို့အခုအသက်50ကျော်ပြီပေါ့တမကျွန်တော်ငယ်ငယ်လေးတည်းကလွှမ်းမိုးခဲ့တာကျွတ်တို့တောင်မှဒီဝေါ်ကနေလွတ်တာဘယ်နှစ်နှစ်မှမရှိသေးဘူးနော်ပြန်ပြောမယ်ဆိုရင်နှစ်နှစ်သုံးနှစ်လောက်ပဲရှိသေးတယ်ဒီဝေါ်ကငကုံလုံးကဆိုရင်ကျွတ်တို့လည်းကြောက်တာနိုင်ငံရေးဆိုရင်လည်းကြောက်တာပဲဟမ်အာဏာရှိတဲ့လူဆိုရင်လည်းကြောက်တာပဲဘလို့လူမျိုးဖြစ်ဖြစ်ကြောက်နေနိုင်ငံတကာကလူဆိုရင်လည်းကြောက်တာအဲ့တော့အဲ့ဒီအကြောက်တရားတွေကမြန်မာနိုင်ငံသားတန်း50ကျော်လောက်မှာ85ရာခိုင်နှုန်းတော့အကြောက်တရားတွေလွှမ်းမိုးနေကြတော့မှရှိသေးတယ်နော်ဒါကြောင့်ဒေဝခိမဟုတ်ဘူးဒေဝခိကကုံသွားပြီဘာတရားပြောရမယ်ဆိုရမယ်အဲ့ဒီဘာတရားပြောရဆိုရမယ်နေရာမှာတခိလာယဉ်ကျေးမှုလို့ခေါ်တဲ့ယဉ်ယဉ်ကျေးကျေးနဲ့တရားလက်ခံနားလည်လာအောင်ရှင်းပြတယ်နော်တမတရားလို့ကိုကျွတ်တို့တွားရမယ်ဦးဇင်းအများအားပြောတယ်တခိလာယဉ်ကျေးမှုကိုတွားရမယ်ကိုပြောလိုက်တဲ့စကားကနော်အစက်တိပဲပိုင်အာသာတစ်ဖက်လူကိုလက်ခံနိုင်တဲ့စကားလုံးနေနဲ့ကျွတ်တို့ပြောပြဆွေးနွေးတဲ့ debate ဒီကိုတွားရမယ်ဒီရင်ကျေးမှုကိုမတိဆောက်နိုင်မဲနဲ့ဒေဝကြီးနဲ့၆နေရင်မြန်မာပြည်ကနော်တပ်မတော်အစိုးရကိုယူတဲ့လူတွေကအပြစ်မြင်တာတကယ်တော့အဲ့ဒီကျကိုဆိုးတဲ့စနစ်တွေကလူတွေမှာအသိပညာနည်းခြင်းနဲ့ဆဲဆိုရန်ငါပြီးတော့မှလူလူကြားထဲမှာနော်ဒီ political community ကမကောင်းမဲနဲ့ဒီ political community ကအဆိုးဘက်ကိုမြန်မာနိုင်ငံရဲ့ဓမ္မယဉ်ကျေးမှုတွေကအမတန်ကောင်းတယ်ဒါပေမဲ့တိုင်းပြည်ဆင်းရဲမွဲတည်တဲ့အခါမှာလူတွေကတစ်ဖက်ပိတ်ဘက်ကိုရောက်အောင်ဒီ political ထောင်ချောက်ရခင်ဆက်ဆက်မှာပြင်ဆင်ခဲ့ကြတဲ့နေရာမှာအားလုံးရောက်တယ်တမတခုတည်းအားဆိုရင်ဘာသာရေးလူမျိုးရေးတွေနဲ့ပြည်ပခါဖြစ်အောင်ဒီလိုထောင်ချောက်တွေထဲမှာရောက်နေရတယ်ကျွတ်တို့ယုံထွားဖို့ကပညာအခြေခံနဲ့တမဝါစာတွေမြေကြီးရှိပါအကျင့်တရားထဲမှာဒီ ethic ကရေးကြည့်ပါအဲ့ဒီတာမဝါစာဆိုတာကမှန်ကန်တက်မှတ်တဲ့ကိစ္စတွေမှာနားခါကြည့်ခါလိုက်မယ်နော်ပညာရှိတို့ရဲ့စကားဆိုတာတစ်ခါတစ်ခါမှနားခါတတ်ပါတယ်တကားတော့အံပုံးမြတ်တယ်အဲ့ဒီနားခါခဲ့ရင်လည်းအခါခံပြီးတော့မှပြောရပါမယ်ဦးစင်အခုပြောနေတယ်တချို့နားခါရလိမ့်မယ်ခါရင်ခါပဲစီဦးစင်ကပြောခဲ့ပြီးသားပဲဘာလာလာမင်းတို့ငါ့ကိုဆဲကျင်လဲဆဲငါဆဲခံမင်းတို့ငါ့ကိုရှုံးချရင်လဲရှုံးချအရှုံးချခံနာရန်တော်တစ်ပါးဖြစ်တယ်တိုင်းပြည်ပေါ်မှာချစ်တယ်နိုင်ငံတော်ပေါ်မှာချစ်တယ်တိုင်းရင်းသားညီကိုမောင်နှမတွေပေါ်မှာအားလုံးချစ်မြတ်လို့တယ်တန်ဖိုးထားတယ်ဘယ်ဘာသာဘယ်လူမျိုးလို့မလို့ခွဲခြားဆက်ဆံခြင်းမရှိဘူးအဲ့တော့တို့ရဲ့ဗုဒ္ဓတရားတော်မှာဒီအပရိဟာနိယတရားမှာလည်းလူတိုင်းလူတိုင်းဟာလွတ်စွာဘိုးကွယ်ခွင့်ယုံကြည်ခွင့်သဘောထားထုတ်ဖော်ခွင့်ဆိုတာတွေကိုခွင့်ပြုပေးရမယ်ဆိုတာပါထားပြီးသားပဲနိုင်ငံတော်ရဲ့တည်ဆဲဥပဒေမှာလည်းဒါတွေကပုံမှန်300နော်390လောက်မှာနဲ့တူတယ်ဦးစင်တိတိကျကျတော့မမှတ်မိအဲ့ဒီမှာလည်းဒါမြမယဉ်ကျေးမှုဒလေထုံသားစင်လာတွေနဲ့အညီဓမ္မနိုင်ငံရေးကိုတည်ဆောက်ဖို့ရအတွက်နိုင်ငံသူနိုင်ငံသားတိုင်းပါတာဝန်ရှိတယ်လူတိုင်းလူတိုင်းမှာအကျုံးဝင်တယ်ဆိုတာဖော်ပြထားချက်တွေဥစဉ်လို့ဒါလေ့လာတွေ့ရှိရ International ဒီ Human Rights Organization တွေရဲ့ Law တွေနဲ့ဥစဉ်ကြည့်တဲ့အခါမှာလည်းဒီမြတ်ဗုဒ္ဓရဲ့ဓမ္မဟာအမတမတန်မိုးကြီးတဲ့ဒီတခိလာဒယာလော့ယဉ်ကျေးမှုဖြစ်တယ်အဲ့ဒီဒယာလော့ယဉ်ကျေးမှုတွေဖြစ်ပါရဲ့တဲ့ဒါတွေကိုအသုံးမတက်အောင်ဘာတွေကအမှောင်ဖုံးထားတာလဲဆိုတော့ခဏနေရpolitical ထောင်ချောက်တွေပေါ့ဒီ political ထောင်ချောက်တွေကနေလွတ်မြောက်အောင်ဦးဇင်းတို့ကတာမဝါစာမှန်ကန်တက်မှတ်တဲ့စကားတွေကိုတစ်ဖက်လူကနားခါရင်ခါလိုက်မယ် better is the sweeter ခုချိန်မှာဦးဇင်းပြောတဲ့ချိန်မှာ better ဖြစ်နေမယ်ခါနေလိမ့်မယ်ဒါပေမဲ့ရွေးကောက်ပွဲကြီးပြီးသွားလို့အစိုးရဖွဲ့ကြတဲ့အချိန်ခါကာလနိုင်ငံတော်ကြီးက democratic နိုင်ငံတော်ကြီးဖြစ်လာပြီငြိမ်းချမ်းတရားတဲ့နော်ပြည်တွင်းစစ်တေကင်းမဲ့တဲ့နိုင်ငံတော်ကြီးဖြစ်သွားပြီဆိုရင်အဲ့အချိန်ကျတော့ဦးဇင်းတို့ဒီနေ့ထောက်ပြခဲ့တဲ့နော်စကားတွေပညာရှင်တွေပြောကြတဲ့စကားတွေကစစ်တပ်ချုံမြိန်တဲ့ရတ္တတွေကိုခံစားပြီးတော့မှပန်းခင်းသားတွေကိုရှောက်ကြမှာပေါ့တကားတော့အံဖုံးမြတ်ကြီးတမတမအဲ့ဒီတော့အရှင်ဗျာတပည့်တော်တို့တယောက်ချင်းစီအနေနဲ့ဆိုရင်ရောအရှင်ဗျာအဲတပည့်တော်တို့ဒါတာမန်ပေါ့တပည့်တော်တို့လို့တာမန်ငမိုက်သားတွေအတွက်ကတော့အရှင်ဗျာအဲတရေဆိုလို့ရှိရင်လည်းတပည့်တော်တို့ကဖြတ်ပြန့်ဆိုရင်စိတ်ကထင်လိုက်တာမျိုးပေါ့အရှင်ဗျာဒါပေမဲ့အဲ့ဒီဟာကအာယုံထွေပြားမှုမျိုး
ဖြစ်နေပြီးတဲ့အခါမှာတေချာကြည့်လိုက်တဲ့အခါမျိုးကြတော့မှသတိကပ်ပြီးတဲ့အခါမှာအရှိတရားကိုတေချာကြည့်မြင်လိုက်တော့မှသာလျင်တပည့်တော်တို့ကကြောင်ခုန်တာလားအဲရေကျနေတာလားဆိုတာမျိုးတပည့်တော်တို့ကမြင်ရတဲ့အနေအထားမျိုးပေါ့ဗျာအဲ့လိုမျိုးတပည့်တော်တို့ကအရှိတရားကိုမြင်ပြီးတဲ့အခါမှာအကြောက်တရားဖယ်ခွာသွားတဲ့အသည့်မျိုးအတွက်ကိုရှင်ဗျာအဲတပည့်တော်တို့ရဲ့ဒါမဟာစနက်ကထုံနှလုံးမူပြီးတော့ဆိုရင်တပည့်တော်တို့နိုင်ငံသားတယောက်ချင်းစီအနေနဲ့ဘလူတွေများဒါရှေ့လျှောက်မကြခင်မှာလဲရွေးကောက်ပွဲကိုဖျက်ဆီးကြရတော့မယ့်အနေအထားမျိုးမှာတရားတွေအတွက်ကိုဆိုရင်ရောရှင်ဗျာဘလူမျိုးများအပေဩဝါဒမျိုးကိုရှင်ဗျာနောက်ဆုံးအနေနဲ့မိန့်ကြတော်မူလို့ပါလဲဗျာနိုင်ငံသားတယောက်ချင်းစီအတွက်ပါဗျာဒီမှာနိုင်ငံသူနိုင်ငံသားတွေအားလုံးအတွက်ပေါ့နော်စနက်ကထုံနှလုံးမူပြီးတော့မှပင်လယ်ထဲမှာတင်းမောပြက်ပြီမဲ့ကမမြင်လက်မမြင်မျော်လင့်ချက်မရှိပြီမဲ့ဒါသူလက်ပြကူပြီးတော့မှဘဝရဲ့နောက်ဆုံးထွက်သက်တိစူးစမ်းခဲ့တာเนาะအဲ့တော့လူသားတိုင်းလူသားတိုင်းမှာအခုအားလုံးနိုင်ငံသူနိုင်ငံသားတွေဘလောက်ဆင်းရဲဆင်းရဲအသက်ဆင်းနေရသေးရဲ့ပေါ့တနည်းအားဖြင့်ပြောလေးရှူလို့ရတယ်เนาะတမလေးရှူလို့ရနေသေးတဲ့အတွက်ဘဝကိုရှင်သန်ခွင့်နေရှိရတာအဲ့တော့ divorce ဆိုတဲ့အကြောက်တရားတွေကိုကျွန်တော်ကဖယ်ခွာပြီးတော့မှပညာဉာဏ်နဲ့เนาะခဏနေရမိဒီမိစ္ဆာတင်ကပ်ပလို့ခေါ်တယ်เนาะကိုကဘုံပြပြောတယ်အကြောက်တရားဆိုတာမိစ္ဆာတင်ကပ်ပကဖြစ်အဲ့ဒါကိုကျွန်တော်ကတမာတင်ကပ်ပပဲကိုပြောင်းလိုက်ရတာเนาะဒီမှာအဲ့တော့ကိုပြောလိုက်တဲ့စကားဟာเนาะဒီတစ်ဖက်လူကလက်ခံနိုင်အောင်ချိတ်ကတ်တဲ့ဒီဗာတရတန်ရလောက်ကိုသွားရင်းနဲ့ကျွန်တော်တို့ကချိန်ရမှာဒီမှာအဲ့တော့အကြောက်တရားကဘာကြောင့်ဖြစ်ရသလဲဆိုရင်နေ့ချက်အသိပညာဆင်းရဲမွဲတည်တဲ့အတွက်ဒါအကြောက်တရားဖြစ်တယ်ဒီမှာနေ့ချက်ပစ္စည်းဥစ္စာလက်လာပါကြားပါတဲ့အတွက်အကြောက်တရားဖြစ်တယ်သုံးချက်ပါဝါအာဏာမရှိတဲ့အတွက်အကြောက်တရားဖြစ်တယ်လေချက်ပညာညာအခြေခံနိုင်တဲ့အတွက်အကြောက်တရားရှိအဲ့တော့အဲ့လိုတိုင်းပြည်မှာပြန်ကြည့်ရင်ဒါကျွန်တော်တိုင်းပြည်က property လို့ခေါ်တဲ့ဆင်းရဲမွဲတွေမှုတွေလွှမ်းခြုံထားတာဖြစ်ပါအဲ့ဒီဆင်းရဲမွဲတွေမှုတွေလွှမ်းခြုံထားကြတဲ့ပြည်သူပြည်သားတွေအကြောက်တရားတွေကနေလွန်မြောက်ဖို့ရာအတွက်ခဏတည်းကတာမာတင်ကပ်ပလို့ခေါ်တဲ့ပုတ်တိုင်းမှန်စွာတွေးတောဆင်ញင်နိုင်တဲ့ပညာအခြေခံတဲ့လူပွဲစီတခုကိုခင်ဗျားတို့ကျွတ်တို့ကနိုးစော်ပြီးတော့မှမတိုက်တွန်းဖို့ဆိုရင်ကျွတ်တို့ရဲ့သမိုင်းရိုင်းသွားမယ်ဦးစင်းလဲကပတ်တော့ဟောကပညင်ញဲဆုရှင်ဆိုတဲ့တမိုင်းရိုင်းသွားမယ်။ကပညင်ញဲတမဆိုတဲ့တမိုင်းရိုင်းသွားမယ်။တမိုင်းနေမြဲအောင်ကျုပ်တို့ကနိမံကမ္မနဲ့တမသင်ကပ္ပဆိုတဲ့ဒီတွေးတော်မှန်ကန်တဲ့လမ်းစဉ်ကနေဦးစင်းတို့ချပေးရတဲ့အခါမှာဦးစင်းကဒီ1935လောက်ကပေါ့နော်လွန်ခဲ့တဲ့နှစ်ပေါင်းဘယ်လောက်ရှိမလဲဆိုတော့85နှစ်လောက်ကဆရာဇော်ကြီးရဲ့ဒီကြပြလေးပေါ့ဒုတိုင်းကြီးဆိုတဲ့ကြပြလေးနဲ့ညီကုန်းချုပ်ပြရစီတကတော်မှာကုန်းပြိုက်တမဖေဟာတမထာလောမြန်မာဦးမြန်မာတို့တို့ရွာတို့မြေတို့ရွာမြေဝဲဇေဒီစပါးများလဲများဤများပါလေလဲတမွဲမွဲနှင့်ဆင်းရဲကာလာကာလကြာလျင်ရာစကားမျိုးတညွညွနှင့်ပထိုးမြင့်မောင်းចောင်းយူចောင်းជាလှဲ့လေသွားလေမစားလေရဝမဝ၍ဆွားမြမတင်နိုင်ရှိမည်ဒီအဲ့တော့တိုင်းပြည်ကြီးမှာတိုင်းသူပြည်သားတွေကနော်ဆိုင်ရီစပါးကြီးလဲပေါ်များပါတယ်စိုက်ကျိုးစရာကြီးလဲရှိပါပြီနဲ့ဘလောက်ပဲများလေလေတမွဲမွဲနဲ့ဆင်းရဲကာသာကာလကြာခဲ့တာအခုဆိုရင်ဆရာစောကြီးပြောတဲ့နှစ်နဲ့တွေ့ရင်85နှစ်တာကာလကြာခဲ့ပါပြီမွဲနေတုန်းငတ်နေတုန်းကနော်ပထိုးမြင့်မောင်းចောင်းយူចောင်းជាလှဲ့လေသွားလေမစားလေရဝမ်းမဝရေးဆောင်းတော်မြတ်မတင်နိုင်တဲ့ဘဝတွေထိအောင်ရောက်ရှိနေပါပြီကိုအဘုံမြတ်ကြီးတမဒါကြောင့်မလို့ဆရာစောကြီးကဆက်လက်ပြီးတော့မှသူပြောပါတယ်ထားတော့မြန်မာဦးမြန်မာတို့တို့ရွာတို့မြေတို့ရွာမြေဝဲရေကြိုတောက်ရမြေချောင်းကန်နဲ့တင်းနံချိုပါတင်းနံချိုပြများလဲများဤများပါလေလဲတမွဲမွဲနှင့်ဆင်းရဲကာသာကာလကြာလျင်မြင်သာမြင်ရမစားရ၍တောကတိတ်တာဖြစ်မည်ဒီတိုင်းပြည်လုံးလဲငတ်ပြတ်နေကြပါเนาะအထက်ပိုင်းလေးတွေချမ်းသာတာနဲ့တိုင်းသူပြည်သားတွေမွဲပြကြနေတဲ့ဘုရားတကယ်ကောင်းကိုတိုင်းပြည်အုပ်ချုပ်ကြတဲ့လူတွေကသိတာနဲပါဒါကြောင့်မို့ဆရာစောကြီးပြောခဲ့တာ85နှစ်ကြာတဲ့တိုင်အောင်တို့တိုင်းပြည်ဟာအခုချိန်ထိထလို့မရသေးဘူးဖြစ်နေပါနောက်တစ်ချက်ကထလို့မြန်မာဦးမြန်မာတို့အားမပြော့နဲ့မလျှော့လုံးလသူကစား၍ငါကအားလုံးလက်ယုံများမြောင်ညာများမြောင်နဲ့စွားဆောင်ကြလေဆောင်ကြလေလို့ဒါလည်းဆရာတော်ကြီးကဘလောက်ပဲတို့တွေဒုက္ခတွေကြုံကြုံဘလောက်ပဲဒီဝေါ်ကြီးတွေရှိရှိတိုင်းပြည်ရဲ့ဒီမိုကရက်တစ်နဲ့ဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်ကြီးကိုဖြစ်ဖို့ရာအတွက်ထလို့မြန်မာဦးမြန်မာတို့အားမပြော့နဲ့မလျှော့လုံးလသူကစား၍ငါကအားလုံးလက်ယုံများမြောင်ညာများမြောင်နဲ့စွားဆောင်ကြလေဆောင်ကြလေလို့ဤမြေဤရွာဘယ်စုရွာလဲဤရွာစပါးဘယ်စုစပါးလဲထားတော့တောင်းဝန်ပုံတော့လုပ်ငန်းညာစိတ်ပိုင်းတဝန်းတစ်စိတ်ရေးစေတည်းဆိုပြီးတော့မှဆရာတော်ကြီးကလွန်ခဲ့တဲ့85နှစ်ကနေပြီးတော့မှဒီဇီဝရေးမဂ္ဂဇင်းမှာရေးသားခဲ့တဲ့ကြပြလေးကိုဦးစင်းကဖတ်ပြပေးတာက85နှစ်တာကြာလာ
kala jaga ni ni nyamari ga doga pita cimi di suatu kedu ngapian ni le boh ni yang tabu tu nyamari ganu nengana alu kenya cikane dinya ni le saulanya naga ma dani tu hati ya maya gu desa suvi piojajalo เดี๋ยวส่วนใหญ่เนี่ยเป็นนิกงชอบพี่อาศัยที่การเราอันพมยาอีทำไมพี่อาเจ้าตุลาบาร์พี่อาสุรน้องนี่ดีมาดีดีรู้เย่ดาซีเซนเล่ดูกูสั่นแล้วพี่อาเข้ามาเช่าท่ากูเห็นพี่บุดีดีรู้ดาอุกัยต้องมาเนี่ยบ่เนาะใช่พี่อาซีเซนเล่ดีนี่มาเป็นส่งตั้งไลพี่อาสิพี่อาเข้ามาพี่อาเข้ามาพี่โอเคบ่าดาเราบ่เนาะจันโอรู้ดาไอพีซีซีอาร์ฮอลลูลูดีมีอาเทียนชาเร สตอฮงกับว่าเนี่ยสูงเช่นบ่เนาะเสียรูปตัวปิดตาเยี่ยตาพิจารณาหมู่เรื่องบูดานิจันนั่งไงสาวมาพบยาฟาสีเรบ่เนาะจันโอรูดาปริศากาลูดาบาลีโดลูดาสีเรบาลีโดบ่เนาะจันโอรูดาปลัดเกะไวน์ออฟยูกันในปีเดียกามาดีบิดูรีเอเพราะว่าตัวเดาสังเวียนมูพี่บ่เนาะเสียรูปพิจารณาดาได้ไปพูนสูบปีเดียกามายี่ตาเราหมู่ทาร์เรจ้าอย่างนี้เนี่ยบัตรปีเดียกามาบ่เนาะเดี๋ยวสังเวียนพูดเรื่องสุนโลนินาคามูรีมีตาเดียร์บ่เนาะดาริบลาวที่จิมาจับบูลูอัน
ို့ဒါဗုဒ္ဓဓမ္မ point of view တွေကနေပြီးတော့ဆိုရောပေါ့နော်ဘယ်လိုမျိုးဆရာတော်ဘုရားအနေနဲ့ပြန်လဲတုံသက်ရေးသားတော်မူထားလဲဆိုတာတွေကိုလည်းကျွန်တော်တို့တင်ဆက်ပေးသွားအောင်ပါဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုဒီနေရာမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာ MCN သတင်းဌာနရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ